Okay? So, Piazza Kinga, Piazza King, a chance, Alongo, knowledge, and Kabau Jango, and Doyare. But don't let so at a Piazza King, Lochin, Yapit, Kababoma, Yajiboma, Lu up, Lochin, Alongo, and an Ewa, Panzin, Sapu Bido to got a season sweater. So, Landaway Yama Anga, Kilo Sekuya, so Talo de Payama Hopu. To Lochin, Alongo, Shema Swa, Grega, Janzi, Yue. General Mwing Gabelin. A chance she and Eminent Tibiro, Tinsendo, Payadi, General Gogo, Payapide. Amen. So, to got Sekuba Tata Lodam, Hopu. To her, Senita, Piensimbio, Losam, Payapir Jomlo, Mula Sama, Grega, the nature of Atadad, look at the Yakate Foundation alone, the Majana Mashibi Dapide. So, no good chance of Lila, and Yer and Pegu Piamendoa, so in Kabau Jamapiamendoa. I will not be Roma, the Mazajan chain Tobido, Payakin Pau Biogenales or Lila. So about Jama Batuya so ye, me dazu sabuting or tuyar. Me dazu the Masage was so pagans or a polama mobu. Kaujakanin session, Nasakon session, no, Mena Penile, no, no, what a whole time, a reference loaded jam by Peter. Toto Pialkin the Mimi Bondrani, Ani, Lugo Pansinomui. So Chanoga Sabio Pialkin go, no Sabio. Oh, the chain is so that come up. Piago Nale come up. Good father. He's a good father. So, but no sorry. A good father, God. Do ya bondrene and ye. Lugo Pansin and Lupio Kama. Dina County, yes, it is shaped to go to Pioniam Hobu. Come on. Tao Pioniam Mobu. Do ya a twin machine? No, attack on Motuna de Kama. Do ya pitching Alonso. Pioma so in no, generally winning the Cocanama, she winning the no Pisse, so that's a alone at Pilaram Hopu, Motu in Champion Pilar. Pansajo Chima so in a Yakataya Pisse, but Abime, Lugo Pisse Mobu, Lugo Gold and Pupian Bone doing below at that winning of Motuina, Motuina so grega, Betea Tollare, Payatega Tollare, do repeat it. Ame, I don't silent German, I wrote Payam your repeaters or Dago Biora Pit. Panjole, do a tega tolla, so do ya bone and ya, Papa Lale, Midasu Kitchen Palare, Baba Lale, Nita Palare, Baba Lale, Parking Kitchen Yabalare. Panjole, that's what General Daulam comes to General Sinebia John Shi. General, good father, Lopioye, a good father, so I come yet or parking at the board of our the Piatkin the Lugo Pansina Kama Pala Bida Pit. Come on. That's not Mula Yemiko Piandora Peter. So, Pansino Mui, Piat, King Pondranoni, and ye, Lu Yaucha, Lumaima go Pansembini. So, Lumaima the left Piat King Pondranoni in Yube. Lu Yaucha the left Piat King Pondranoni in Yube. Come on. Hello? I'm your media, let Chama Yomadob. I'm your area, let the cut or pull on his from a shivu. Nay, yow lonely, Chansanga Shishin Limp your habita, Piat King Pondran news of Pansene. Come on. Lakamadla. Lamakan Chanza or Lupiore. So Luga can you sangama? The sugar dog at the Matikala, Yola Chima. I good father, I piano can pitch in the body area. Me down to the Mamatuaro. Julu Nure Mamatuaro, Juda Pata Mamatuaro. Quebia Mure Pilabi. No, Pine Mure Pilabi. No, Choche Mure Shilabi. How am Yaji Shila Kajaro? The sugar dog to the Matema, Pianle Bio Paradise Shift. A twin corner came jet the Yogi Jet go pian labor to got no pion like that kama, Salan don't cool your head, the cool bale soro, Piao don't ding up it. Piao don't ding up, Piao the king up, no, Disalan lima, Piao the king go, but do not pian kind island soro, ding up Piao the amio the bean a kind island. So, Sinaji Fari Sherry. Jura Bada go tea don't do riga. Janza, oh, Moshe Janza, go yard or to riga. No, 3 Jura Bada, 3 tones, amio the media go. No, Loa same to net, Pinalemate, Dilo Nita Shia Chema, Jeshuga Salanema, Payago, Ponsone, Eddie Midda for English or Midda for no. The Ponsone, Pong Ayago, Young Chana Makina Mene, Amyodami, Piaudo Dinga, Sabiama, the Piapio de Sore, Yana, Kaina Kama, 5 shady, a Yandogama. So I say no atmosphere, no Pim atmosphere, me young Jimmy, the Pama, the Kego, no. No go to Juanjin below the Kego Patai, Gons on the Shilime. You show her so daughter in a bomb pony. Bomb pony, Chema, to a Piacan, Blue Piano, or to a suburb of Piaudo Sabore, Below Piaudo Dinga, Below Piaudo Jambore, Garuko where a Piacan, a Minoya Paha, Naya Paha, Gaumia de Parking Pity, Joso near Parking Pity, a pillow de Piacan Pity. So a Pioneer Chema, throw the bob out, he's a language to Pioneer. The Wobber Chema.
ရုတ်တရက်အမျိုးသမီးနဲ့ဖျားနဲ့ခိုင်းနိုင်လိုက်တဲ့ကိစ္စဟာဖာရိရှဲတွေအတွက်တကယ်ကိုယေရှုတခါတည်းကားတိုင်းပေါ်တင်ကျင်တဲ့စိတ်ပေါက်မှာတော့သိကြတယ်20မှာဘုရားသခင်ဤပုံသဏ္ဍာန်တော်နဲ့အညီလူယောက်ျားလူမိန်းမကိုဖန်ဆင်းပြီးလင်ဆိုတော့ကျွန်တော်တို့လူယောက်ျားလူမိန်းမဒီမိသားစုကိုတိဆောက်မဲ့လင်မယား2ယောက်ကိုဘုရားကသူ့ပုံသဏ္ဍာန်တော်နဲ့အညီဖန်ဆင်းတယ်အာမင်ဆိုဖခင်ဖြစ်ခြင်းအရာအုပ်ဆိုးခြင်းအခွင့်အာဏာနော်ဆိုချစ်ချင်းမြတ်တာနဲ့အရာပြုစုပြောထောင်ခြင်းနဲ့ဆိုင်တဲ့အရာသင်ကြားခြင်းနဲ့ဆိုင်တဲ့အရာခတ်သိမ်းဟာအဲ့ဒီသူတို့2ယောက်ရဲ့ union နဲ့မှာနော်ပြောမှာဆိုသူတို့2ယောက်ရဲ့ပေါင်းဖော်ခြင်းနဲ့မှာတလုံးတဝဖြစ်ခြင်းနဲ့မှာနော်သူတို့2ယောက်ရဲ့နော်အတူနော်ဟိုသားတကိုယ်ရဲ့ဖြစ်ခြင်းနဲ့မှာအကုန်ပါသွားတာအချင်းတို့များပြားစွာမွေးဖွားကြလို့မြေကြီးကိုပြည့်စေ၍နိုင်ကြလို့ပင်လယ်ငါးတို့ကို၎င်းမိုးကောင်းကင်ငှက်တို့ကို၎င်းအသက်ရှင်၍မြေပေါ်မှာလှုပ်ရှားတတ်သောတိရစ္ဆာန်အပေါင်းတို့ကို၎င်းအုပ်ဆိုးကြလို့မိန်တော်မူ၍သူတို့ကိုကောင်းချီးပေးတော်မူ၏ဒီအလုတ်ဒီအာရန်တယောက်တည်းကိုခိုင်းတဲ့အလုပ်မဟုတ်ဘူးအေဝါကိုလည်းခိုင်းတဲ့အလုပ်ဖြစ်တယ်ခဏနေကျွန်တော်ကဖခင်ဖြစ်ခြင်းအရာရာကိုပြောတဲ့အခါမှာဒါကိုသဘောပေါက်ဖို့လိုတယ်โอเคဒါကိုဒီအခြေခံချက်တွေကိုသဘောပေါက်ဖို့လိုတယ်ဆိုတော့အလုတ်ကိုခိုင်းလိုက်ပြီဘာခိုင်းတာလို့အတူလောက်ကြနှစ်အောင်လို့ right အေဝါမင်းမဲလို့ဒါလည်းမဟုတ်ဆိုပါစို့အေဝါနော်နောက်ထပ်ညာပြဆောင်မွေးဖွားကြလို့ဆိုအေဝါမင်းကလေးနော်အများကြီးမွေးငါလှုပ်ရှားရှိရလုံးအဲ့လိုလှုပ်လို့မရဘူးခလင်းမွေးဖို့အာရန်နော်အေဝါကိုအလုပ်တူလုပ်ရတယ်နော်အိမ်တော်ကြလူရဲ့သဘောပေါက်မယ်လို့ယုံကြည်တယ် right 2ယောက်ပေါင်းမှမိသားစုတစ်ခုကိုစပြီးတော့တိဆောက်တာဟုတ်တယ်နော်ဆိုတော့အဲ့တော့ဒီနေရာမှာအုပ်ဆိုးကြလို့ဆိုသူတို့ကိုကောင်းကြီးပေးတယ်ဆိုတော့ဒီနေရာမှာဘာပါလာလဲဆိုရင်မြေကြီးကိုပြည့်ပြီးတော့နိုင်ဖို့ဆိုတဲ့အခါမှာအာရန်နဲ့အေဝါ2ယောက်ထဲကမြေကြီးကိုနော်တနေ့ကိုရှောက်သွားပြီးတော့သူတို့အဲ့ချိန်တော့ရှိတဲ့ဆင်မဲဖြစ်မြင်းမဲဖြစ်တကောင်ကိုအောင်စီးပြီးတော့လိုက်ပြီးတော့နော်ဖျားပုံးထင်ရှားဖို့ရန်အတွက်ဖျားပြောတာမဟုတ်ဘဲနဲ့သူတို့စီကနေပြီးတော့ဆင်းသက်လာမဲ့မျိုးဆက်တွေသည်အာမင်သူတို့စီကနေမွေးဖွားလာမဲ့သားသမီးတွေသည်တစ်ကမ္ဘာလုံးကိုပြည့်သွားပြီးတော့ဘုရားသခင်ရဲ့အလိုတော်နဲ့အညီဘုရားသခင်သားသမီးတွေအဖြစ်ကမ္ဘာပေါ်မှာအုပ်ဆိုးဖို့ဆိုတဲ့အရာကိုတခါတည်းပေးလိုက်တာဖြစ်တယ်အဲ့လိုမျိုးပေးလိုက်တဲ့အချိန်မှာအဲ့ဒီအခွင့်အာဏာအဲ့ဒီကောင်းချီးမင်္ဂလာပြောမှဆိုရင်သားသမီးတွေအများကြီးရှိလာမယ်ဆိုတော့မိခင်ဖခင်ဖြစ်ခြင်းအရာရာကိုပေးတဲ့အချိန်မှာအာရနဲ့အေဝါကလေးတယောက်မှမရသေးဘူးနောက်ထပ်တစ်ခုကပ္ပဦးကျမ်းခန်းကြီး73-74မှာနော်55-76အကုန်လုံးဆက်ဖတ်လိုက်ဘယ်သူကြောင့်တွေ့ရလဲအာဗြဟံကိုဘုရားရှင်ဘယ်လိုကောင်းချီးပေးလဲလူမျိုးအပေါင်းတို့ရဲ့နာမည်ကိုဖခင်နာမည်နဲ့ပြောင်းပလိုက်တာအာဗြံကနေအာဗြဟံစာရာကိုလည်းစာရဲကနေဇာရာဂလာတိ3:14မှာအကြောင်းမူကားအာဗြဟံခံရသောကောင်းကြီးမင်္ဂလာသည်ယေရှုခရစ်အားဖြင့်တပါးအမျိုးသားတို့၌တက်ရောက်သည်ဖြစ်၍ငါတို့သည်ဂတိတော်နှင့်ရှင်သောဝိညာဉ်တော်ကိုယုံကြည်ခြင်းအားဖြင့်ခံရမည်အကြောင်းသည်ဆိုတော့ကျွန်တော်တို့ဟာအာဗြဟံရဲ့ကောင်းကြီးမင်္ဂလာအာဗြဟံပေါ်မှာပေးတဲ့ကောင်းကြီးမင်္ဂလာတွေကိုခံရတဲ့သူ့ရဲ့မျိုးရိုးဖြစ်သွားတယ်ဘယ်သူအားဖြင့်လဲခရစ်တော်အားဖြင့်ဆိုခရစ်တော်ကတဆင့်ကျွန်တော်နဲ့အာဗြဟံနဲ့သွားပြီးတော့ချိတ်သွားတယ်ဟုတ်ပြီနော်ဆိုအာဗြဟံရတဲ့ကောင်းကြီးအားလုံးကကျွန်တော်တို့ရတာပဲအတိတ်ပဲပါလေအာဗြဟံကိုဘုရားကောင်းကြီးပေးတဲ့အချိန်မှာကျွန်တော်တို့အတွက်လည်းပါပြီးသားဖြစ်တယ်သင်အတွက်လည်းပါပြီးသားဖြစ်တယ်ဒါပေမဲ့အဲ့ချိန်တုန်းကအာဗြဟံမှာစောတီဟာမရှိဘူးအာဗြဟံမှာစူဇန်နာလည်းမမွေးသေးဘူးဒါပေမဲ့အဲ့ဒီအာဗြဟံရဲ့ကောင်းကြီးမင်္ဂလာကျွန်တော်တို့အတွက်ပါပြီးသားဖြစ်တယ်အဲ့တော့အာဗြဟံကိုဘုရားဘယ်လိုကောင်းကြီးပေးလဲလူမျိုးအပေါင်းတို့ရဲ့ဖခင်အဲ့ချိန်မှာကျွန်တော်တို့မှမရှိဘူးဒါပေမဲ့သူဒီကျွန်တော်တို့ရဲ့ဖခင်ဖြစ်ခြင်းဆိုတဲ့အရာရာကိုဘုရားတစ်ခါတည်းကောင်းကြီးပေးလိုက်တာအာမင်အာရနဲ့အေဝါလည်းဒီတိုင်းပဲဖခင်မိခင်ဖြစ်ခြင်းအရာကိုခလေးတွေမရှိခင်ကပေးလိုက်တာဟယ်လို come on ဒါကြောင့်မလို့မင်္ဂလာဆောင်ပြီးသွားရင်ခလေးရှိမရှိကျွန်တော်ကတော့ကျန်တဲ့လူတော့မသိဘူးကျွန်တော်ကတော့သင်္ယုတ်ဆရာတယောက်ကျွန်တော်ကတော့ဖခင်လို့သတ်မှတ်တယ်ဗျအဲ့ဒါဒီ prophet ပြုချက်လည်းဖြစ်တယ် prophet ပြုချက်မဟုတ်ဘူးလားဘုရားခင် prophet ပြုနာမဟုတ်ဘူးလားမြေကြီးကိုတနေ့ကျရင်ဟေးမင်းရဲ့အမျိုးတွေကနေပြီးတော့ငါအခုဖန်ဆင်းတဲ့ငါရဲ့သားသမီးတွေပြည့်ပြီးတော့ဒီကဘာမြေကြီးကငါဘုံထင်ရှားမယ်ဒါပဲဒါကိုကျွန်တော်တို့ဒါဘုရားရှင်နီလန်းကိုသဘောပေါက်ဖို့လိုတယ်နှုတ်ကပတ်ကျမ်းစာဒီ prophet ပြုတဲ့ကျမ်းစာဖြစ်တယ်ကျွန်တော်နှုတ်ကပတ်တော်ရဲ့သဘောတရားဒီမြင်မှရှိလာမှလုပ်တဲ့ຢာတခုမဟုတ်ဘူးဘုရားသခင်ကနော်အရာဖခင်အရာကိုပေးတာဖြစ်တယ်ကဲဆိုတော့သူကမင်္ဂလာဆောင်ပြီးသွားပြီဟုတ်ပြီနော်မင်္ဂလာဆောင်ပြီးတော့အိမ်အောင်ကြတော့အဲ့ဒီမှာဘုရားသခင်နော်ဘုရားသခင်အမြဲတမ်းအလုပ်လုပ်တဲ့ခါမှာဘာနဲ့အလုပ်လုပ်ဆိုခေါင်းဆောင်နဲ့လုပ်တယ်ပြောချင်ပါဘာနဲ့အလုပ်လုပ်လဲခေါင်းဆောင်နဲ့အလုပ်လုပ်တယ်ဆိုတော့အသင်းတော်မှာခေါင်းဆောင်ရှိတယ်နိုင်ငံမှာခေါင်းဆောင်ရှိတယ်ဣသရေလလူမျိုးမှာခေါင်းဆောင်ရှိတယ်သူ့လူတွေကိုတစ်ခုလုပ်တော့မယ်ဆိုရင်တခါနဲ့အားလုံးကိုအတန်ကျဲကြီးနဲ့မပြောဘူးတယောက်ကိုပဲပြောတယ်တယောက်ကပြန်ပြော
ဆိုတော့ခေါင်းဆောင်တွေကိုတတ်မှတ်လေးရှိတယ်ဆိုတော့ဓမ္မသစ်ကိုရောက်လာတဲ့ခါကျအားလုံးကိုဘုရားရှင်ကဓာတ်ရိုက်ဆက်သွယ်လာတယ်ဒါပေမဲ့ဘုရားကအံ့ဩစရာပဲဘာလုပ်လဲဆိုတော့အသင်းတော်ဆိုတဲ့ຢာကိုတီထောင်ပြီးတော့အသင်းတော်ဆိုစကားလုံးကိုသုံးပြီးတော့အဲ့ဒီအသင်းတော်ကိုငါရဲ့ကိုယ်ခန္ဓာလို့သူကခရစ်တော်ကတတ်မှတ်ပြီးတော့အဲ့ဒီကိုယ်ခန္ဓာရဲ့ဥကောင်းဟာဘာလို့လဲဆိုရင်ခရစ်တော်ကိုယ်တိုင်ပဲဖြစ်တယ်ပြီးတော့အဲ့ဒီအိမ်မှာတစ်အိမ်လုံးကဆိတ်ဆက်ပြီးတော့ကြီးပွားတယ်ဆိုရယ်ဘုရားသခင်ရဲ့ဝိညာဉ်တော်နော်ဝိညာဉ်တော်ကျဲဝတ်တော်မူသောဗိမာန်တော်ဖြစ်တယ်လို့အသင်းတော်ကိုသတ်မှတ်ပြီးတော့အဲ့ဒီအသင်းတော်မှာ leadership ဆိုတဲ့ဥကောင်းဆိုတဲ့အရာကိုဘုရားရှင်ကလှုပ်လိုက်တယ်ဆိုတော့ခရစ်တော်ကဒီလောကမှာကျွန်တော်တို့နဲ့သူကိုထင်ရှားပြီးတော့ physically မရှိပေမဲ့ခရစ်တော်ရဲ့ဥဆောင်ခြင်းအလုပ်ကိုလုပ်ဖို့ရန်အလုပ်ကခရစ်တော်ဒီအသင်းတော်မှာတမန်တော် prophet ဆရာသင်းအုပ်နော်ဧဝံဂေလိဆရာစသဖြင့်နော်တာသာနုဆရာပေါ့ဆိုတော့ဒီလိုမျိုးအမှုဆောင်လုပ်ငန်း၅မျိုးအပြင်မိမိစုကျေးဇူးအသီးသီးအလိုက်အမှုဆောင်မဲ့သူများကိုခံတယ်ဆိုတော့အသင်းတော်မှာရှိလာလဲကဲပြောကြည့်ပါအသင်းတော်မှာရှိလာလဲခေါင်းဆောင်ရှိလာတယ်ဆိုတော့ကဲအသင်းတော်အကြောင်းကိုပြန်ပြီးတော့လေ့လာတဲ့အခါမှာအသင်းတော်ဟာမိသားစုဖြစ်တယ်ဆိုတာကိုသဘောပေါက်လာတယ်ဟုတ်တယ်မလားအသင်းတော်ကမိသားစုဖြစ်တယ်အသင်းတော်ဟာနော်ဘာသာရေးဖွဲ့စည်းမဟုတ်ဘူးအသင်းတော်ဒီ organization တသက်မဟုတ်ဘူးအသင်းတော်ဒီဖျော်ဖြေတဲ့နေရာမဟုတ်ဘူးအသင်းတော်ဒီမိသားစုဖြစ်တယ်တလုံးတဝရဲဖြစ်တယ်ဟာလေလုယာဒါပေမဲ့အဲ့တော့မိသားစုဖြစ်လာပြီဆိုရင်ခေါင်းဆောင်ရှိတယ်ခေါင်းဆောင်တွေကဘာလုပ်လဲဆော့ပြောထားတယ်တမန်တော် prophet သင်းအုပ်ဆရာသာသနာပြုဆရာဒါကတော့ခေါင်းဆောင်အဖွဲ့ဖြစ်တယ်ဆိုတာကိုသတ်မှတ်ပြီးတော့သူတို့ဒီလည်းအသင်းတော်တစ်ခုလုံးရဲ့ဥကောင်းတည်းဟူသောခရစ်တော်ကဘာပြောလဲခရစ်တော်ကဘာကိုလိုချင်တာလဲဆိုတာကိုအစဉ်ဆက်မပြတ် revelation နဲ့နှုတ်ကပတ်တော်တွေနဲ့ခံယူပြီးတော့အသင်းတော်ကိုမောင်းနှင်ကြတာဖြစ်တယ်ကဲဒါဟာအသင်းတော်ကမိသားစုလို့ပြောတယ်ဆိုရင်မိသားစုကြီးဖြစ်လာဖို့ရန်အတွက်ဘာတွေစုရလဲဆိုမိသားစုလေးတွေစုရတယ်ဆိုတော့ဘုရားသခင်ကအသင်းတော်မှာပဲခေါင်းဆောင်ထားတာမဟုတ်ဘူးမိသားစုဆိုတဲ့လင်နဲ့မယားနှစ်ယောက်ကြားမှာလည်းခေါင်းဆောင်ထားပေးတယ်ကျွန်တော်ပြောမယ်ခလေးရှိမှမိသားစုမဟုတ်ဘူးနော်ဘောတူလားခလေးရှိမှမိသားစုမဟုတ်ဘူးနော်တင်မင်္ဂလာဆောင်လိုက်ပြီဆိုရင်အဲ့ဒါ family ဖြစ်သွားပြီတင်မိသားစုစပြီးတိဆောက်တာခလေးကရလာလိမ့်မယ်သူ့ဟာသူအချိန်တိုင်းโอเคဘာမှပုံမနေနဲ့ဆိုတော့ဒါပေမဲ့ဒီနှစ်ယောက်ကမိသားစုစတီထောင်တဲ့အခါမှာယောက်ျားနဲ့မိန်းမမှာဖခင်ဘသူ့ခေါင်းဆောင်ခန့်လိုက်လဲဆိုတော့အမျိုးသားသည်အမျိုးသမီးရဲ့ဥကောင်းဖြစ်တယ်ဒီဖခင်တယောက်ဆိုတဲ့အရာအရာသည်ဘာပါလာလဲဆိုရင်ဘာပါလာဆိုရင်ခေါင်းဆောင်အရာပါလာပြီးသားဖြစ်တယ်ဒါကိုနားလဲဆိုချင်တယ်ဖခင်အရာသည်ခလေးမွေးဖို့တသက်မဟုတ်ဘူးနော်အိမ်ကိုပတ်စံရှာပေးဖို့တသက်မဟုတ်ဘူးဒီမိသားစုတစ်ခုလုံးကိုဦးဆောင်ခြင်းဆိုတဲ့ leadership anointing ဖခင်အရာထဲမှာပါပြီးသားဖြစ်တယ်နှုတ်ကပတ်တော်ကနေလွဲထွက်သွားတဲ့ကြောင့်မလို့ဘုရားသခင်ရဲ့ good father ဆိုအဲ့သဘောတဘာကနေလွတ်ထွက်သွားတဲ့ကြောင့်မလို့မေတ္တာဆိုသဘောတရားလွတ်ထွက်သွားတဲ့ကြောင့်မလို့သမိုင်းတစ်လျှောက်လုံးမှာဘာဖြစ်လာလဲဆိုရင်အမျိုးသားသည်အမျိုးသမီးကိုဘုရားသခင်အလိုတော်နဲ့အညီဥဆောင်တာမဟုတ်တော့ဘဲနဲ့မိမိစိတ်သဘောဆန္ဒအဲ့စိတ်သဘောထဲမှာဒေါသထွက်ရင်ရိုက်မယ်အော်ရင်အော်မယ်ဆူရင်ဆူမယ်ကန်ရင်ကန်မယ်ဒါတွေပါလာပြီစိတ်ဆန္ဒအရာတခါ society ကသတ်မှတ်ထားတဲ့စိတ်ဆန္ဒအရာယောက်ျားပုံမြတ်တယ်နော်ယောက်ျားကနော်ပို့ပြီးတော့သူကနော်ဟိုဥဆောင်တဲ့သူဖြစ်တယ်ဆိုတော့ယောက်ျားသည်နော်အရာခတ်သိမ်းမှာသူကပဲဆုံးဖြတ်ချက်ချရမယ်သူကပဲဘာလုပ်ရမယ်ဆိုတော့အဲ့ဒီယောက်ျားရဲ့ဥဆောင်ခြင်းပေါ့ဥဆောင်ခြင်းကိုပို့ပြီးတော့ရှေ့တန်းတင်လိုက်တဲ့အခါမှာအမျိုးသမီးတွေကိုဘုရားသခင်အလိုတော်နဲ့ညီဆွဲခေါ်ခြင်းပြုစုခြင်းဆိုတဲ့နေရာပေးခြင်းဆိုတဲ့အရာတွေမရှိတော့ဘဲနဲ့ဟိုဘက်တစ်ဖက်ကိုရောက်သွားတယ်ဖိနှိပ်ခြင်းဆိုတဲ့ဘက်ကိုရောက်သွားတယ်အမျိုးသားကြတော့ဟိုဘက်တစ်ဖက်ခြံကိုရောက်သွားတယ်သူကတော့လုံးဝ extreme နော်လုံးဝ super power နော် super hero ဒီဘက်ကတယောက်ကတော့ဘာမှသုံးစားလို့မရတယ်အဲ့တော့ဘာဖြစ်လာလဲအမျိုးသမီးတွေကိုပညာမသင်ပေးတဲ့အချိန်ကာလအများကြီးရောအမျိုးသမီးတွေကို slave နော်ကျွန်တာနော်ဆက်ဆံတဲ့အချိန်တွေရှိလာတယ်အမျိုးသမီးတွေနဲ့အတူပင်ထမင်းမစားတဲ့နော်အတူတကွစပွဲဝိုင်းမှာထိုင်ပြီးတော့ပွဲမခံတဲ့အလေးအကျင့်များပင်လင်ဘယ်ထဲကိုရောက်လာလဲဆိုရင်ဣသရေလလူမျိုးတွေကိုစပြီးတော့ရောက်လာတယ်အဲ့ဒီမှာစပြီးတော့ယူဒဘာသာရဲ့နော်ပြင်းထန်တဲ့နော်အစီအစဉ်တွေပါလာတယ်ဆိုတော့ဘာဖြစ်လာပြီလဲအမျိုးသားသည်ခေါင်းဆောင်ရကိုရလာရတယ်ဖခင်ရကိုလာရလာရတယ်ဒါပေမဲ့သူ့ရဲ့ဥဆောင်မှုသည်ဘုရားသခင်နီလန်မဟုတ်တော့တဲ့အတွက်ကြောင့်မလို့ဓမ္မသစ်ကျမ်းကိုရောက်လာတဲ့အခါမှာဘုရားသခင်သည်ဖခင်များကိုအမျိုးသားများကိုကိုယ့်ရဲ့အမျိုးသမီးကိုယ့်ရဲ့အိမ်တော်တစ်ခုလုံးကိုဥဆောင်တဲ့အခါမှာဘလို့ဥဆောင်ရမလဲဆိုတဲ့ညွှန်ကြားချက်တွေကိုစပြီးတော့ပေးလာတယ်အဲ့တော့ဧဖက်ခန်းကြီး9အငယ်21မှာခရစ်တော်ကိုခန့်ညာသောအဖြစ်ချင်းတယောက်ကိုနှိမ်ချလည်နေကြလော့သခင်ဖျား၏အုပ်ဆိုးတော်မူခြင်းကိုဝန်ခံတဲ့ကဲ့သို့ကိုခင်ပွန်း၏အုပ်ဆိုးခြင်းကိုဝန်ခံကြလော့
ကျောင်းမူကားခရစ်တော်သည်အသင်းတော်အပေါ်မှာခေါင်းဖြစ်တော်မူတဲ့သို့ယောက်ျားသည်မိမိခင်ပွန်းအပေါ်မှာခေါင်းဖြစ်ခရစ်တော်သည်မိမိကိုကယ်တင်တော်သူဖြစ်ဟုတ်ပြီ24ကိုဆက်ဖတ်ရအောင်အသင်းတော်သည်ခရစ်တော်၏အုပ်ဆိုးတော်မူခြင်းကိုဝန်ခံတဲ့သို့မိန်းမတို့လည်းကိုခင်ပွန်း၏အုပ်ဆိုးခြင်းကိုအရာရာ၌ဝန်ခံရမည်အချင်းယောက်ျားတို့ခရစ်တော်သည်အသင်းတော်ကိုချစ်တော်မူတဲ့သို့သင်တို့လည်းကိုခင်ပွန်းကိုချစ်တော်ဒီတော့ဆိုကျွန်တော်တို့ဆက်ပြီးပြောလို့ရပြီနောက်ပြီးကျန်တာလေးဖတ်မယ်ဆိုတော့ဒီနေရာမှာဘုရားသခင်ကအဲ့ဒီ family ထဲမှာဆိုတော့ယေရှုခရစ်တော်ကအားလုံးသိတဲ့အတိုင်းပဲလူပြိုကြီးဖြစ်တယ်လူပြိုကြီးတွေဟာလေလုယာဒီချိန်ဟောရမယ့်ချိန်တော့လူပြိုကြီးတွေအဲ့တော့သူကသူ့ရဲ့အမှုဆောင်လုပ်ငန်းထဲမှာမိသားစုနဲ့ပတ်သက်ပြီးအများကြီးမပြောခဲ့သတိထားမိလားမသိနော်အများကြီးမပြောခဲ့โอเคဆိုတော့အဲ့မဲ့သူကအသင်းတော်ဆိုတဲ့အရာကိုတမန်တော်ဝတ္ထုမှာစပြီးတော့ဖြစ်လာတဲ့အချိန်ကစပြီးတော့မိသားစုဆိုတဲ့အရာတွေကအသင်းတော်ထဲမှာပါလာပြီအသင်းတော်ကိုယ်တိုင်ကလည်းမိသားစုဖြစ်လာဆိုတော့ဒီအသင်းတော်ဟာမိသားစုတွေဟာဘလို့ပုံစံနဲ့ယောက်ျားမိန်းမနှစ်ယောက်ကြားထဲမှာသွားရမလဲဆိုတဲ့အရာကိုဘာနဲ့ဘုရားသခင်ကတွင်တင်လဲဆိုတော့အသင်းတော်နဲ့ခရစ်တော်နှစ်ယောက်ကြားထဲကမြစ်တာနဲ့စပြီးတွင်တင်တာအဲ့ဒါမတိုင်ခင်မှာအမျိုးသားနဲ့အမျိုးသမီးမိသားစုကိုဘလို့ပုံစံနဲ့ချစ်ရမယ်ဘလို့ပုံစံနဲ့ဝန်ခံရမယ်ဆိုတဲ့နှိုင်းရှင်ချက်ကျမ်းစာမှာမတွေ့ရဘူးဘယ်အချိန်မှစပြီးတော့အဲ့ဒီ relationship ကိုပေါ်ပြလို့ရတဲ့အရာဘယ်အချိန်မှစပြီးပေါ်လာလဲဆိုရင်အသင်းတော်ပေါ်ထွက်လာမှစပြီးပေါ်လာတာဆိုအသင်းတော်ကိုဘုရားဘယ်လိုသတ်မှတ်လဲသူတို့သမီးလို့သတ်မှတ်တယ်ခရစ်တော်ကိုဘယ်လိုသတ်မှတ်လဲပြောပါဦးသူတို့သားလို့သတ်မှတ်တယ်အဲ့တော့ဘုရားကမိသားစုကိုသူကသူ့ရဲ့အလိုတော်ဟေးငါနီလန်မိသားစုထဲမှာငါဖန်ဆင်းထားတဲ့ငါရဲ့ပုံသဏ္ဍာန်နဲ့ညီဖန်ဆင်းထားတဲ့ယောက်ျားမိန်းမနှစ်ယောက်ကြားတဲ့ဆက်ဆံရေးယောက်ျားမိန်းမရဲ့နှစ်ယောက်အတူသွားမဲ့ခရီးလမ်းမှာဘလို့ပုံစံနဲ့တယောက်ကိုတယောက်စကားပြောမယ်ဘလို့ပုံစံနဲ့အတူလက်တွဲပြီးသွားကြမယ်ဆိုတော့ကိစ္စအားလုံးကိုဘုရားသခင်ကအသင်းတော်နဲ့ခရစ်တော်ကြားတဲ့ကဆက်ဆံရေးကိုပုံစံပြပြီးတော့တွင်တင်နေစပြီးတော့ဆိုတော့ကျွန်တော်တို့ဓမ္မသစ်ကိုစပြီးဖတ်လာတဲ့အခါမှာခရစ်တော်နဲ့အသင်းတော်ကြားတဲ့ကမြစ်တာကိုနားမလည်ဘူးဆိုရင်ခရစ်တော်ကအသင်းတော်ကိုတန်ဖိုးထားတဲ့အရာကိုနားမလည်ဘူးဆိုရင်ခရစ်တော်ကအသင်းတော်ကိုဘယ်လိုပုံစံနဲ့ချီးမြှောက်လဲအသင်းတော်ကိုဘယ်လိုနေရာပေးလဲအသင်းတော်ကိုဘယ်လိုပုံစံနဲ့နော်ပြုတ်ပြင်လဲပုံသွင်းလဲဆိုတာကိုသဘောမပေါက်ရင်အမျိုးသားတွေဒီနေ့မင်္ဂလာဆောင်မဲ့သူတွေရောပါတယ်နော်ဒီနေ့ကသူတို့နဲ့မဆိုင်သူတို့ဘာလို့နဲ့နော်တချို့လူပြိုတွေကတနေ့ဖခင်ဖြစ်လာမဲ့သူတွေတနေ့မင်္ဂလာဆောင်မဲ့ယောက်ျားတွေအခုမင်္ဂလာဆောင်ပြီးသောသူတွေကျွန်တော်တို့ဒီခရစ်တော်နဲ့အသင်းတော်ကြားတွေကမြစ်တာကိုနားမလည်ရင်တိဆောက်ခြင်းကိုနားမလည်ရင်တိတ်အိမ်တော်ကိုတိဆောက်ဖို့အရန်ခက်တယ်။ဒါကြောင့်မို့ကျွန်တော်အရင်ကလည်းဘာပြောလဲဆိုရင်မိသားစုနဲ့ပတ်သက်တဲ့အဖြစ်အ Christianity ထဲမှာပဲရှိတယ်။ကြိုက်တဲ့နေရာကနေယူလာခဲ့ဘယ်မှမရှိဘူး။ Christianity တစ်ခုကပဲမိသားစုနဲ့ဆိုင်တဲ့ပြဿနာအားလုံးကိုဖြေရှင်းတဲ့အဖြစ်ရှိတယ်။ဘာကြောင့်ရှိသွားလဲခရစ်တော်ကြောင့်ဖြစ်တယ်။အသင်းတော်ကြောင့်ဖြစ်တယ်။ခရစ်တော်နဲ့အသင်းတော်သည်မိသားစုတဲ့ပုံသက်တွေဖြစ်တယ်။အာမင်။ဆိုတော့ဒီနေရာမှာဘုရားသခင်ကနော်ယောက်ျားကပို့ပြီးတော့ခွန်အားရှိလို့မိန်းမကတော့ခွန်အားနေတဲ့အတွက်ကြောင့်မလို့ယောက်ျားကိုဝန်ခံအဲ့လိုမပြောဘူး။အဲ့လိုမပြော။သူကအသင်းတော်ကခရစ်တော်ကိုဝန်ခံတယ်လို့တဲ့အမျိုးသမီးကအမျိုးသားဝန်ခံတယ်။ဇနီးကခင်မွန်းတဲ့ဝန်သူရဲ့ပုံသက်တွေကဘာမှရှိတယ်။ခရစ်တော်နဲ့ဘသူကြားထဲမှာရှိတာအသင်းတော်အဲ့ဒါကိုနားလေတဲ့အခါကျရင်ယောက်ျားကအမျိုးသမီးကိုဘယ်လိုဥဆောင်ရမလဲအမျိုးသမီးကလည်းယောက်ျားကိုဘယ်လိုဝန်ခံရမလဲနှစ်ယောက်အတူအရှိကိုဘယ်လိုဆက်ရမလဲမိသားစုကိုဘယ်လိုပြုစုရမလဲအကုန်သိသွားတယ်အဖြေကဘယ်ထဲမှာလဲအသင်းတော်ထဲမှာအဖြေကဘယ်ထဲမှာလဲခရစ်တော်ထဲမှာ Come on ဒါကြောင့်ဒါလေးကနည်းနည်းတဲ့အရာဖြစ်တယ်ဆိုတော့ကျွန်တော်လည်းအသေးစိတ်အများကြီးတော့နော်ပြောဖို့အချိန်မရဘူးဒါပေမဲ့ဒါကိုစဉ်းကျင်လေးစဉ်းစားလေးကျွန်တော်ကတကယ် revelation တွေရဝမ်းမြောက်ရှင်လန်းခြင်းရှိတယ်ကျွန်တော်မိသားစုကိုလည်းကျွန်တော်ဥဆောင်တဲ့အခါမှာကျွန်တော်ရဲ့ပုံသက်တွေကဒါပဲခရစ်တော်ဟာအသင်းတော်ဘယ်လိုချက်သွားလဲ right မှန်တယ်ဥဆောင်ရတာပဲဒါပေမဲ့ဘယ်လိုဥဆောင်သွားလဲဟာလေလုယာဆိုတော့ဒီမှာပြောထားတဲ့ကကြတော့နော်ယောက်ျားတွေကိုဘယ်လိုပြောလဲဆိုတော့အချင်းယောက်ျားတို့ခရစ်တော်သည်အသင်းတော်ကိုချစ်တော်မူတဲ့ကဲ့သို့သင်တို့သည်လည်းကိုခင်ပွန်းကိုချစ်ကြလောဝါငါနဲ့ဆက်ရှိထိုနည်းတူယောက်ျားတို့သည်မိမိကိုယ်ကိုချစ်တဲ့ကဲ့သို့မိမိခင်ပွန်းတို့ကိုချစ်ရမည်ခင်ပွန်းကိုချစ်တော်သူသည်ကိုယ်ကိုချစ်တော်သူဖြစ်ကိုအသားကိုမုန်းတော်သူတယောက်များမရှိ
ခရစ်တော်သည်အသင်းတော်ကိုကျွေးမွေးပြုစုတဲ့ကဲ့သို့ခတ်သိမ်းသောသူတို့သည်မိမိတို့အသားကိုကျွေးမွေးပြုစုတတ်ကြ၏အဲ့တော့ကိုယ့်ရဲ့မျိုးသမီးကိုနည်းနည်းလက်လေးခြေလေးပါခြင်းတဲ့လူတွေအရင်ဆုံးကိုယ့်ကိုပြန်ထိုးကြည့်ပြန်စိတ်ကြည့်ပြန်ပြီးတော့နော်ကိုယ့်ကိုကန်လို့ရတဲ့ဟာနဲ့ကန်ကြည့်ထုကြည့်နှက်ကြည့်ဘယ်သူမှကိုယ့်ကိုအဲ့လိုမလုပ်ဘူးတဲ့ကိုယ့်အသားကိုနာကျင်အောင်မလုပ်ဘူးဆိုရှင်းရှင်းလေးပဲဘာမှလက်ပါစရာမလိုဒီမှာရှိတဲ့မိသားစုတွေကျွန်တော်မသိဘူးတို့မိသားစုအသေးစိတ်ကျွန်တော်မသိဘူးဒါပေမဲ့ the city နဲ့ corner ဆုံးမှာတက်တဲ့မိသားစုတွေလက်ပါလို့မရဘူးအရင်ဆုံးကျွန်တော်ဆရာလက်ပါလို့မရဆိုကျွန်တော်လေးရောပါလို့ရလားမရဘူးသွားမထိနဲ့သွားမထိနဲ့ဖျားပုံတဲ့အညီဖန်ဆင်းထားတဲ့မိန်းမကိုသွားမထိနဲ့ဖျားကိုသွားထိရနဲ့တူတယ်ဟယ်လိုအဲ့တော့ဒါကျွန်တော်ကအမျိုးသမီးဘက်ကိုလိုက်ပြီးပြောနေတာမဟုတ်ဘူးโอเคအမျိုးသားအမျိုးသမီးနှစ်ယောက်ကြားတဲ့ဆက်ဆံရေးခရစ်တော်နဲ့အသင်းတော်ကြားဆက်ဆံရေးသဘောပေါက်အကုန်လုံးပေါက်သွားဆိုတော့ခရစ်တော်ကဘလို့သူကသူ့ရဲ့သရိုးသမီးကိုသူဘလို့ချစ်လဲဆိုရင်ねသူ့အသက်ကိုစွန့်သည့်တိုင်အောင်ချစ်တယ်ဟာကျွန်တော်တို့ကပထမအရင်ကထင်ထားတာကယေရှုခရစ်တော်လက်ဝါးကမ်းတဲ့ပုံမှာအသေးခံတာငါ့ကိုကယ်ဖို့ကျွန်တော်အဲ့ဒီအသေးခံခြင်းကဘယ်အထိပြောနေလဲဆိုမိသားစုရဲ့အထိပြောနေတယ်တယောက်ကိုတယောက်ချစ်တဲ့မေတ္တာကိုပြောနေတာဒါဆိုရင်ကိုယ့်ရဲ့ဇနီးတဲ့အတွက်ခင်မွန်းတဲ့ဒီဘလို့အချိန်တွေအထိရှိရလဲဆိုရင်အသက်ကိုပင်စွန့်နိုင်တဲ့အချိန်တွေအထိချစ်ရတာဟယ်လိုဖခင်များအဲ့တော့သားတွေကကြည်နေတာလေသမီးတွေကကြည်နေတာလေဟိုင်းကျွန်တော်ဇနီးတွေကိုဖက်လိုက်ပြီဆိုရင်ကျွန်တော်သားတွေကကြည်တာမြင်နေတာမမြင်ဘူးထင်တော့ဖက်လိုက်တာကွာ तू အဲ့နာမှာရှိနေမှာသတိမထားမိလိုက်ဘူးမြင်သွားတယ်ဟေးဒက်ဒီမမီသူကဒီလိုလာတာဟိုမှာနှစ်ယောက်ဒီနှစ်ယောက်ပြောသေးတယ်ပြီးတော့သူကတကားလေးကောက်ပြီးဆွဲပေးလိုက်တယ်ဒဲရလာဒန်နီယာဒဲရလာငါတို့ခန်းသွားမယ်ဒဲရီနဲ့မမီဒိတ်တင်လုံနေတာသူတို့သိတယ်မြင်နေတယ်သူတို့ကျင်နဲ့နေတယ်ခမောအဲ့တော့ကြည့်ကိုရဲ့ဇနီးတဲ့ကိုဘယ်သူတွေကြည့်နေတယ်ဟယ်လိုကြည့်နေတယ်အဲ့တော့ကြည့်ဇနီးတဲ့နဲ့ခင်မွန်းတဲ့ဂျားတွေကဆက်ဆံရေးနဲ့ချစ်ချင်းမေတ္တာအဲ့ဒီအရာကိုကြည့်နေတဲ့ကလေးတွေဒီမိသားစုတွေမှာရှိနေတဲ့ကြောင့်မလို့ဒီမိသားစုတစ်ခုလုံးကိုတိဆောက်တဲ့ source ကဘယ်ကထွက်လာလဲဆိုတော့ဇနီးတဲ့နဲ့ခင်မွန်းတဲ့တွေထွက်လာတာဇနီးတဲ့နဲ့ခင်မွန်းတဲ့ရဲ့စကားပြောတဲ့ပုံစံအဆင်မပြေကလေးတွေကလည်းအဆင်မပြေတော့ဇနီးတဲ့နဲ့ခင်မွန်းတဲ့ချစ်တဲ့ရာအဆင်မပြေကလေးအဆင်မပြေတိမ်လုံးအဆင်မပြေတော့ဆိုတော့ဒီမိသားစုကြီးကိုတိဆောက်တာဘယ်က source ကဘယ်မှာရှိလဲဆိုရင်အဲဇနီးတဲ့နဲ့ခင်မွန်းတဲ့ကြားတဲ့ချစ်ချင်းမေတ္တာတွေမှာရှိတာပေးဆက်ခြင်းထဲမှာရှိတာနားလည်မှုတွေမှာရှိတာယိုသေးလေးစားခြင်းထဲမှာရှိတာတယောက်ကိုတယောက်ချီးမြှောက်ခြင်းထဲမှာရှိတာတယောက်နှိမ့်ချခြင်းထဲမှာရှိတာအာမင်မှန်တယ်ဥဆောင်တဲ့အရာကိုပေးထားတယ်ဒါပေမဲ့အနိုင်ကျင့်ဖို့ပြောတာမဟုတ်ဘူးဥဆောင်တဲ့အရာကိုပြောထားတယ်ဒါပေမဲ့ဗိုလ်ချဖို့ပြောတာမဟုတ်ဘူးဥဆောင်တဲ့အရာကိုပြောထားတယ်ဒါပေမဲ့ကိုကပဲအရှိကိုရောက်ဖို့ပြောနေတာမဟုတ်ဘူးဆိုတော့ခရစ်တော်ကသူ့ကိုသူခြေတန်းတင်တဲ့လူမဟုတ်ဘူးနော်ခရစ်တော်ကဘသူ့ကိုခြေတန်းတင်တာလဲပြောကြည့်အသင်းတော်ကိုခြေတန်းတင်တာအသင်းတော်အဖြစ်ငါဘုံထင်ရှားမယ်တဲ့ဟာဖခင်ကသူ့ဘုံသူထင်ရှားလေမဟုတ်ဘူးတဲ့ငါအသင်းတော်ကနေတဆင့်ငါဘသူလဲဆိုတာကိုဖော်ပြမယ်သင်မိမကိုချင်းသင်ဘသူလဲဆိုတော့ကျွန်တော်သိတယ်အမျိုးသမီးတွေအလှပြင်ပြီးမှထွက်လာခဲ့သင်ယောက်ျားကိုယိုသိရင်ဒါကြောင့်လည်းသင်ကိုကြည့်ရတယ်သင်ယောက်ျားဘာလဲဆိုတော့ကျွန်တော်တန်းပြောလို့ရတယ် right အာမင်အသင်းတော်ကိုကြည့်တာနဲ့ခရစ်တော်ဘသူလဲဆိုတော့တန်းပြောလို့ရတယ်သဘောပေါက်လားမသိဘူးခရစ်တော်ဘသူလဲဆိုတာကိုပြဖို့ရန်ဘသူကိုဖျားရွေးထားလဲသင်တော်ကိုရွေးထားတာဒါဆိုရင်ဟာဖျားသခင်ဒီတော့ဘုံကြီးတဲ့ဖျားဒီတော့တက်ဆွမ်းနိုင်တဲ့ဖျားကကျွန်တော်တို့ဒီမှာရှိတဲ့အားနေတဲ့လူတစုကိုကိုပင်လင်အားမရတဲ့လူတစုကိုဖျားသခင်ကရွေးပြီးတော့စัจ java နဲ့ဆိုင်တဲ့ဖန်ဆင်းခြင်းနဲ့ဆိုင်တဲ့ဘုံအသရေဝါဖျားဖြစ်ခြင်းနဲ့ဆိုင်တဲ့ဘုံအသရေကြီးမားတဲ့တကောနဲ့နမိတ်လက္ခဏာနဲ့မြစ်တာတွေကိုတဲ့သူချေရတဲ့သူတို့သမီးစီကနေပေါ်ပြခြင်းတယ်သူတို့သမီးကိုအယမ်းချစ်တယ်ချစ်တော့သူကသူ့ကိုယ်သူထုတ်ကြွားတာမဟုတ်သူတို့သမီးကိုထုတ်ကြွားတာရှင်ဘုရင်ကသူ့ရဲ့မိဖုရားကိုထုတ်ကြွားသလိုမျိုးအာမင်ဓမ္မဟောင်းကျမ်းတွေကိုဖတ်ကြည့်လိုက်တဲ့အခါမှာရှောလမုန်သခင်မှာလည်းဒါတွေတွေ့ရတယ်အဲ့ဒီရှင်ဘုရင်ကြွားခြင်းတာအဲ့ဒီအမျိုးသားသူကြွားခြင်းတာအဲ့ဒီသူတို့သားကြွားခြင်းတာသူ့ကိုယ်သူမဟုတ်ဘူးဘသူ့ကိုကြွားခြင်းတာလို့ဟယ်လို
သူတို့သမီးကိုကြွားကျင်တာတော့ကျွန်တော်မျိုးသမီးကိုထုတ်ကြွားတာဒီလိုလေးဆိုလှမယ်ဘယ်ရလားဒီရလားသူ့ဝိစားကျွန်တော်ရွေးပေးရတာသူအပြစ်မထွက်ခင်ဒဲဒီလှလားကြည့်ဝါနော်အရင်ဝါဖြစ်သွားတော့နော်ဆေးုံကားတွေပါများဖြတ်သွားသလားမှတ်ရဝါဆိုတော့ကဲသူစင်ပေါ်တက်ပြီးတော့သချင်းဆိုဖို့ကျွန်တော်ဒါသိတယ်နော်ကျွန်တော်လူတွေဆိုကျွန်တော်အကုန်လုံးသိတယ်ဆရာမသချင်းတွေကျွန်တော်ပဲရွေးတာကျွန်တော်ပဲသချင်းတွေဆိုအရင်ပေါက်တယ်အဲ့ဒါတခုကတော့မှတ်ချက်ပေါ့နဲ့ဆိုင်ရဆိုကျွန်တော်လုံးဝမကြိုက်ဘူးကျွန်တော်မထည့်ရင်ကောင်းမယ်လို့အဲ့လိုမျိုးစဉ်းစားတာအဲ့ချင်းကအပေါက်ဆုံးဖြစ်နေတယ်နောက်ကြရင်ပေါက်ချင်ကျွန်တော်နဲ့လာရွေးကျွန်တော်ပယ်တဲ့သချင်းကို recording လုပ်တင်သေးကြပေါက်နာမည်ကြီးလိမ့်မယ်ကျွန်တော်ဘာကိုပြောချင်တာလဲကျွန်တော်ရဲ့အမျိုးသမီးသူတယောက်တည်းလှုပ်ရှားနေတာမဟုတ်ဘူးသူတယောက်တည်းမတ်တက်ရက်နေတာမဟုတ်ဘူး come on ကျွန်တော်ဖြစ်စေခြင်းတဲ့အရာကျွန်တော်ပြောစေခြင်းတဲ့စကား right ကျွန်တော်ရဲ့ဖြစ်ခြင်းလုံးစုံကိုပေါ်ပြခြင်းတဲ့အရာကိုကျွန်တော်အမျိုးသမီးများစင်ပေါ်ပြဖို့လှုပ်လာတဲ့အခါမှာကျွန်တော်အမျိုးဘာဖြစ်လာလဲဆိုကျွန်တော်ရဲ့တိုးတက်ခြင်းတိုင်းကျွန်တော်အမျိုးသမီးကတိုးတက်လာတယ်အရင်တော့ဆရာမဆူဇန်ကျန်းစာတရားဟောမှမဟောတာဟောလည်းမဟောတတ်ဘူးဟောလည်းမဟောခြင်းဘူး3 နှစ်လောက်ချိန်ယူရတယ်ဆရာမဆူဇန်ကအစင်ပေါ်တက်ပြီးတရားဟော3 နှစ်နှုတ်ကပတ်တော်သင်တာအစအားပေးတာကအစအကုန်လုံးစကားပြောပုံပြောဆိုနေရအစ everything တရားဟောတော့မယ်နောက်တစ်ပတ်တရားဟောတော့မယ်ဆိုတပတ်လုံးကကျွန်တော်အယစ်ခံရပြီမဟောခြင်းဘူးအစင်မဖြစ်သေးဘူးမဟောခြင်းဘူးအဲ့ဒါမျိုးဘယ်လောက်ကြာခဲ့တယ်သိလား3 နှစ်ကြာခဲ့တယ်မဟုတ်ဘူးနှုတ်ကကျွန်တော်ကျမ်းစာရဲ့အနေထားကျမ်းစာကိုကျွန်တော်ကျမ်းစာဒီနှုတ်ကပတ်တော်ဒီဘုရားသခင်ကယောက်ျားတစ်ယောက်တည်းကိုသုံးကျင်တာမဟုတ်မိန်းမတစ်ယောက်တည်းကိုသုံးကျင်နှစ်ယောက်လုံးအတူတူကိုသုံးကျင်တယ်နှစ်ယောက်လုံးကရှင်ဘုရားဘုန်းတော်ထင်ရှားစေတယ်ခရစ်တော်ကသူ့ရဲ့ဘုန်းကသူ့စီမှာလည်းရှိသလိုထင်ရှားသလိုတစ်စက်မှမပြောက်သွားသလိုဒီအသင်းတော်စီမှာလည်းရှိတယ်ဟာလေလုယာအသင်းတော်စီမှာလည်းထင်ရှားတယ်အာမင်ခရစ်တော်ရဲ့တကောအသင်းတော်ကိုပေးထားတယ်ခရစ်တော်ရဲ့ဘုန်းကြီးအသင်းတော်ကဆင်ဖော်ပြမယ်ခရစ်တော်ရဲ့ဉာဏ်ပညာအသင်းတော်ကဆင်ဖော်ပြမယ်သူတို့သမီးရဲ့ဆင်ဖော်ပြမယ်အာမင်အဲ့တော့ဘာဖြစ်လဲအဲ့ဒီအသင်းတော်ကတရားပြီးတရားဘယ်သူနဲ့တူလာတယ်ခရစ်တော်နဲ့တူလာတယ်မတူလို့မရဘူးခရစ်တော်ရဲ့ကိုယ်ခန္ဓာအာမင်ခရစ်တော်နဲ့တူလာတယ်အဲ့ခရစ်တော်နဲ့တူလာဖို့ပြုစုတာဘာလို့လဲခရစ်တော်ပဲစဉ်းစားကြည့်နော်အဲ့နည်းနည်းချင်းကိုသင်စဉ်းစားလေးကိုယ်စနီးတဲ့ကိုဘယ်လိုချစ်ရမလဲသဘောပေါက်လာတယ်ကိုယ်စနီးတဲ့ကိုဘယ်လိုပြုစုရမလဲသဘောပေါက်လာတယ်အဲ့ဒါကျွန်တော်တို့အတွက်အမှန်တမ်းပြောလှုပ်ဝက်ချက်ဖြစ်တယ်ကျွန်တော်တို့နှစ်ယောက်ကြားထဲမှာဆိုတော့ဒီနေ့ဆီယမဆူဇန်ဒီလိုဖြစ်လာကျွန်တော်ဒီလိုဖြစ်လာတာကျွန်တော်တယောက်ပြုစုနေကြတာကျွန်တော်တို့ချို့တွေကဘယ်လိုထင်လဲဆိုတော့အမျိုးသမီးကထောက်မှတယ်ဆိုအမျိုးသမီးကထောက်နေရတယ်ထင်နေတာမဟုတ်ဘူးအဲ့လိုမဟုတ်ဘူးကျွန်တော်တို့ကခရစ်တော်ကိုထောက်မှနေရတာမဟုတ်ဘူး come on သင်္သားကြီးဒါလေးပဲဖျားရှင်နေတဲ့လင်မယားနှစ်ယောက်အကြောင်းဘလို့သွားရမလဲဆိုတာနားလဲခြင်းအသင်းတော်မှာလည်းဇနီးမောင်နဲ့နှစ်ယောက်ဘလို့သွားရမလဲဆိုတာနားလဲခြင်းရင်နော်ခေါင်းဆောင်မှုမှာဘလို့သွားရမလဲဆိုတာနားလဲခြင်းရင်ခရစ်တော်နဲ့အသင်းတော်ဝယ်စဉ်းစားလိုက်နော်ခရစ်တော်နဲ့အသင်းတော်ဝယ်စဉ်းစားလိုက်ခရစ်တော်ဒီသူရတဲ့အခွင့်အာဏာတွေကိုဘယ်သူပေးတာလဲအသင်းတော်ကိုပေးတာဟယ်လိုအဲ့တော့ခရစ်တော်ကတော့အာဏာရှိတယ်အခွင့်ရှိတယ်ခရစ်တော်ကတော့ဥကောင်းဖြစ်တယ်ခေါင်းဆောင်ဖြစ်တယ်သူ့ရဲ့ကိုယ်ခန္ဓာကြီးဖြစ်တဲ့အသင်းတော်ကတော့ဘာမှအာဏာမရှိအခွင့်အာဏာမရှိအမြဲတမ်းနော်အနောက်ကထောက်မနေရတာမဟုတ်ဘူးနော်မှန်တယ်ဥဆောင်တော်သူကခရစ်တော်ဖြစ်တယ်ဒါပေမဲ့အဲ့ခရစ်တော်ရဲ့ဖြစ်ခြင်းအတိုင်းတကောအခွင့်အာဏာအားလုံးဟာသူတို့သမီးကြီးဟူသောအသင်းတော်မှာရှိတယ်အာမင်ဒါကြောင့်မလို့ဒီနေ့မှန်တယ်အေဖက်တို့နော်တီတူတို့နော်ကျွန်တော်တို့ဒီကောရိန္သုတို့မှာအမျိုးသမီးနဲ့ပတ်သက်ပြီးပြောထားတဲ့အရာတွေရှိတယ်နော်ဒါဆိုရင်ဒါကျွန်တော်တို့နော်ဆရာမစူဇန် page မှာဝင်ကြည့်ကြကျွန်တော်စီမှာလည်းကျွန်တော်တခုတင်လာတယ်ဝင်ကြည့်နော်ကုန်ကျန်းရှာတာတရားဟောဖို့ဆိုတော့တင်တာဖတ်ကြည့်โอเคဆိုတော့အခုတချို့တွေသိလာတော့မသိဘူးနော်အခုဆရာမစူဇန်ကကျွန်တော်တို့ကစီစဉ်တာဒီနှုတ်ကပတ်တော်ကိုကျွန်တော်ကဖခင်များနေမှာဟောမယ်ဖခင်ရဲ့အရာဖခင်ဖြစ်ခြင်းကျွန်တော်အမျိုးသမီးနဲ့ရောက်အမျိုးသမီးနဲ့ပတ်သက်တဲ့ဟာဟောမယ်အဲကျွန်တော်တို့ကအနှစ်တိုင်းမှာအဲ့လိုအစီအစဉ်ရှိတယ်ဆိုတော့ပြီးခဲ့တဲ့နှစ်ကစပြီးတော့ဆရာမစူဇန်ကအမျိုးသမီးအကြောင်းကိုမိခင်များနေမှာဝင်ငှတယ်2018မှာဒီနှစ်ကျတော့မိခင်များနေကျွန်တော်တို့ကဘန်ကောက်ရောက်နေရောဆရာမစူဇန်ဝင်ငှရောမိခင်များအကြောင်းအဲ့ဒါနဲ့အဲ့ရလေးတစ်ဆင့်နော်အမျိုးသမီးတွေဟာတရားမဟောရဘူးအမျိုးသမီးတွေကသင်အုပ်လုံးလို့မရဘူးဆိုတဲ့အရာကိုကျွန်တော်ပြောဗနာအံ့ဩစရာပဲဘာကြောင့်အံ့ဩစရာဆိုရှယ်မီဒီယာကြောင့်မြန်မာပြည်သမိုင်းမှာတစ်ချိန်တစ်ခါမှဒီလို topic မျိုးကိုဂိုင်းကနဘောင်းဆောင်မှာရှိတဲ့အမှုတော်ဆောင်တွေဝင်ဆွေးနေတာမျိုး debate လုပ်တာမျိုးပုံစံမျိုးတစ်ခါမှမရှိခဲ့ဘူးမြန်မာပြည်သမိုင်းမှာ
ကျွန်တော်သိသလောက်ပေါ့နော်ကျွန်တော်သိသလောက်အဲ့မဲ့အခုကတော့လေခိုင်းကနာဘောင်းဆောင်ကအမှုတော်ဆောင်ဆရာတွေကအမျိုးသမီးတရားမဟောဘူးအမျိုးသမီးကိုနော်အသိအောင်မခန့်ရဘူးဆိုရယ်ခေါင်းစဉ်ကိုဆွေးနွေးနေတာကြမဲ့ကြကျွန်တော်တို့ဇနီးမောင်နှံနှစ်ယောက်နဲ့လာကြတယ်တဲပြီးတော့ဆွေးနွေးကြတော့ဟာကျွန်တော်တို့အရင်သဘောကျတယ်ဘာကြောင့်သဘောကျလဲဆိုတော့ဒီလိုအခွင့်အရေးမျိုးကအရင်တော့ကျွန်တော်မှမရခဲ့ဘူးလား social media ကျေးဇူးကြောင့်လူတွေရဲ့သဘောကိုသိလာတယ်ဂိုင်းကနာတွေရဲ့သဘောကိုသိလာတယ်အသင်းတော်တွေရဲ့သဘောကိုသိလာတယ်ဟာဒီလိုကြီးလားဟာဒီလိုကြီးလားဆိုသိလာတော့မနေ့ကကျွန်တော်အဲ့ဒါကြီးဖက်ပြီးတော့ဘောချနေတာရွှင်လန်းနေတာကျွန်တော်ကတော့ကျွန်တော်ဒီမှာဆိုကျွန်တော်ညီတို့နဲ့ပြောပြီးတော့ကျွန်တော်တို့ဟာသားတွေလှုပ်လိုက်ရောဟာသားလှုပ်တဲ့ခါမှာပြည့်ရပြူတာတော့မဟုတ်ဘူးတိုင်းပဲရီကြတာပေါ့နော်ကျွန်တော်လူတွေအဲ့လိုနော်အဲ့လိုထင်ကြတာဒီလိုထင်ကြတာဟောဒါဟိုဒီလိုဘာသာပြန်ကြလဲဟောကျွန်တော်လည်းအတွေ့အကြုံတွေနော် knowledge တွေရတာပေါ့ဆိုကျွန်တော်ပြောပြမယ်ဒီအသင်းတော်ရဲ့ယက်တီချက်တစ်ခုကိုပြောပြမယ်โอเคအခုကျွန်တော်ဒီနှုတ်ကပတ်တော်အနေငယ်ပြောပြီးသွားတဲ့ခါမှာအနေငယ်ပဲရှိသေးတယ်မီးလည်းပြန်မလာသေးဘူးထင်တယ်โอเคဟုတ်ပြီဆိုတော့ဒီအသင်းတော်ဒီโอเคနော်ခရစ်တော်ကအသင်းတော်ဒီဟူသောသူတို့သမီးနဲ့အတူခြိတက်နေသလိုဒီအသင်းတော်ဒီလင်မယားဇနီးမောင်နဲ့အမျိုးသမီးတွေကိုခရစ်တော်ကတန်ဖိုးထားသလိုပုံစံမျိုးတန်ဖိုးထားတဲ့အသင်းတော်ဖြစ်တယ်ဒါပဲအာမင်ဒါပဲခရစ်တော်မှာရှိတဲ့အခွင့်အာဏာကိုအသင်းတော်ဒီဟူသောသူတို့သမီးကိုအပြည့်အဝပေးသလိုအသင်းတော်ကသုံးတာမသုံးတာသူကိစ္စလေဟုတ်တယ်မလားအခုကျွန်တော်တို့ခရစ်တော်ကပေးခဲ့လားကဲပြောပေးခဲ့လားကျမ်းမာခြင်းပေးခဲ့လားအခွင့်အာဏာပေးခဲ့လားမာနကိုနိုင်ခြင်းဆိုတဲ့အရာကိုပေးခဲ့လားအောင်မြင်သောသူတဲ့အောင်မြင်ခြင်းဆိုတာအသင်းတော်ပဲမဟုတ်ဘူးလားခရစ်တော်ပေးခဲ့လားကဲပြောပေးခဲ့လားအခွင့်အာဏာကိုပေးခဲ့လားပေးခဲ့ခရစ်တော်ကတော့သူတို့သမီးဟူသူသောသူတို့သမီးဆိုတဲ့အသင်းတော်ကိုသူ့ရဲ့အခွင့်အာဏာနဲ့တကိုးကိုမေတ္တာကိုကျေးဇူးပြုခြင်းကိုထောက်ပံ့ခြင်းကိုပေးနေမှာတော့အသက်ဆုံးခြင်းကိုတော့မှပေးနေမှာတော့ကျွန်တော်တို့ရဲ့ဇနီးတွေကိုနေတိတ်နေအိမ်မှာထမင်းချက်ခလေးထိုင်းဒီငါ့ကိုကူးလို့ပြောစရာအကြောင်းမရှိဘူးအဲ့လိုပြောလို့ကျွန်တော်လည်းထမင်းချက်မယ်လို့ပြောတာမဟုတ်ဘူးဟင်းလန်းကောင်းအောင်မချက်တတ်ဘူးသူ့ဝဲမိခိုနေရသူခီးထွက်ရင်ကျွန်တော်တို့မိသားစုကဒါစိုင်ပြေးရတဲ့အုပ်စုအသင်းတော်ကပြန်ကြည့်ရှုရတဲ့အုပ်စုဖြစ်သွားတယ်ဟင်းတွေပါဝိုင်းချက်ပေးကြပေါ့ဒီလိုနဲ့မဟုတ်အဲ့လိုပြောလို့ကျွန်တော်ကဟင်းဝင်ချက်မယ်လို့လည်းပြောနေတာမဟုတ်ဘူးဒါပေမဲ့ကျွန်တော်အမျိုးသမီးကနေမကောင်းလို့ဟင်းချက်ဖို့လို့ကျွန်တော်မချက်တတ်လည်းချက်မှာပဲဒါကိုပြောနေတာမဟုတ်ဒီကိစ္စကတော့အမျိုးသမီးကိစ္စဖြစ်ဒါကတော့အမျိုးသားကိစ္စဖြစ်ဘာမှခွဲစရာအကြောင်းမရှိဘူးအဲ့လိုသာခွဲရင်တော့ခရစ်တော်ကျွန်တော်တို့တက်ကြွလာစရာအကြောင်းတော့မရှိဘူးသေအဲ့တို့သမီးသေမကြိုက်ဘူးမချစ်ဘူးနေအဲ့မှာပဲအဲ့လောကမှာပဲသွားငရဲသွားဘာမှကောင်းကင်ဘုံစည်းစိမ်စွန့်စရာမလိုအာမင်မင်းနဲ့သူ့ရဲ့အချိန်ကာလလိုအပ်ချက်အဲ့ချိန်တော့အမျိုးသမီးရဲ့ပညာမတတ်ဘူးအမျိုးသမီးရဲ့နှုတ်ကပတ်တော်ကိုမသိဘူးမသိအောင်လည်းအမျိုးသားတွေလောက်ခဲ့တာသမိုင်းစင်ဆက်အမျိုးသမီးရဲ့မတက်ရလို့မရအောင်ရက်မရက်တော့လည်းနတ်ဖျားမရှိမှရက်ရတာလေဆိုအဲ့ဒီအလေးလာတွေကအဲ့ချိန်မှာရှိတဲ့ချိန်မှာဘလို့မှအမျိုးသမီးကိုသင်အောင်ခံလို့မရဘူးအဲ့ဒါတောင်မှပေါလုကစာရေးတဲ့ခါအမျိုးသမီးသင်အောင်နာမည်တွေပါလာသေးတယ်အမျိုးသမီးတမန်တော်နာမည်ပါလာသေးတယ်ပြန်လေ့လာတဲ့ခါကျတော့လင်မယားဖြစ်နေတယ်အဲ့ဒီအမျိုးသမီးတမန်တော်ကအဲ့လိုပဲသင်ရုပ်တွေကိုလေ့လာလိုက်တဲ့ခါမှာအမျိုးသမီးသင်ရုပ်တွေရဲ့အမျိုးသားတွေအသင်ရုပ်တွေဖြစ်နေပြန်တယ်အဲ့လိုတွေတွေ့ရတာပြန်ပြီးတော့ဒါပေါလုရေးတဲ့စာလေ့လာတဲ့ခါဆိုတော့ဟာပေါလုကပါလေအမျိုးသမီးတို့တိတ်နေခိုင်းတယ်အမျိုးသမီးတွေကိုအမျိုးသမီးတို့သင်ရုပ်မလုပ်ခိုင်းတော့မပေါ့ဒါပေမဲ့အမျိုးသားတွေကိုသင်ရုပ်ခန့်ဆိုတဲ့အရာမျိုးပေါ့နော်ကျွန်တော်တိတုကိုဖန်လိုက်မယ်ဆိုရင်မယားတယောက်တည်းရှိတော်သူသားသမီးကိုကောင်းမွန်စွာကြည့်ရှုနိုင်တော်သူတို့သားသမီးတွေကောင်းကုန်းလွန်ကျူးစရာနဲ့အပြစ်တင်ခွင့်ကင်းလွတ်တော်သူအသက်ရရှိတော်သူတွေကိုသင်ရုပ်ဖြစ်ခန့်သင့်တယ်အဲ့လိုလိုခန့်မှာတီတူမင်းဟာနော်ဒီနယ်မှာရှိတဲ့အသင်းတော်တွေမှာသင်ရုပ်ခန့်ဖို့ဒီအခွင့်အာဏာငါမင်းကိုငါပေးတယ်ခန့်မှာခန့်ရင်တော့ဒီလိုလေးခန့်မှာဆိုတဲ့အရာကိုပြောခဲ့တယ်မှန်တယ်ပြောရမယ်အဲ့ချိန်မှာမပြောလို့လည်းမရဘူးအမျိုးသမီးတွေတက်ပြီးတော့ဥဆောင်နေဆိုရင်အဲ့ချိန်တော့နှုတ်ကပတ်တော်လည်းသိမှမသိတာဘာမှမသိအောင်လည်းလှုပ်ထားခဲ့တာဒါပေမဲ့ကျွန်တော်ပြောပြမယ်ကျွန်တော်တို့ဒီကောင်းကင်ဘုံရဲ့အလေးလာတွေကိုမသိလောက်အောင်ဘုရားခင်မဖုံးကွယ်ထားဘူးခရစ်တော်မဖုံးကွယ်ထားဘူးအရာခတ်သိမ်းကိုကျွန်တော်အချိန်မှာချထားပလိုက်တယ်သင်ဆောင်သင်လိုချင်တလောက်သင်ဒီကောင်းကင်ဘုံရဲ့အလေးလာအားလုံးခရစ်တော်ကြောင့်အကုန်ရနေတဲ့အချိန်မှာသင်ရဲရင်ပြီးမတ်တရားမချက်သင်ထားလောလင်းလောလို့ပြောနေတဲ့အချိန်မှာငါရဲ့ဝိညာဉ်တော်ကိုလူမျိုးတကာပေါ်မှာတက်ရောက်ပြီးတော့ယောက်ျားမိန်းမတွေဟာပရောဖက်ညံနဲ့ဟောရမယ်လို့ဝိညာဉ်တော်ဘုရားကဥဆောင်နေတဲ့အချိန်မှာကျွန်တော်တို့ကမဟုတ်ဘူးမိန်းမတိတ်နေဆိုရင်တော့ကျွန်တော်ပြောအဲ့ဒါကျွန်တော်တို့အသင်းတော်မဟုတ်ဘူးတခြားအသင်းတော်ဖြစ်နေကျွန်တော်တို့အသင်းတော်မဟုတ်ဘူးကျွန်တော်အန်အောင်ပြီးတာတစ်ခုရှိတယ်ဒီလိုနှုတ်ကပတ်တော်တွေရှိ
နော်ဒီလိုမျိုးညင်းခုန်မှုတွေအရင်တော့ဒီလောက်တော့မများဘူးလို့ထင်ဒါပေမဲ့ဒီလိုရှိရဒီလောက်ထိတောင်မှ opposition တွေရှိရတာနဲ့ AG အသင်းတော်တွေနဲ့နှစ်ချင်းအသင်းတော်တွေဟာအမျိုးသမီးတွေကိုသင်းရောက်ခန့်ရောက်နေမကောက် reverend မှာပေးပလိုက်အန်ချစ်ဟုတ်တယ်နော်အခုကိုအမူးအိုလီဗီယာတို့ဂျူလီယာတို့ဟုတ်တယ်မလားအခုအန်ချစ်တို့လင်းချစ်တို့ရဲ့အတော်အရင်နော်အတော်ဆိုသူတို့အမေရဲ့အမလားညီမလား reverend သင်းရောက်အခု seminary မှာဟုတ်တယ်နော် seminary မှာဒီမှာရှိတယ်ဒီမှာအဝေးမဟုတ်ဘူးသင်းရောက် reverend ဘယ်ရလဲနှစ်ချင်းသင်းတော်ကဟာကျွန်တော်အဲ့အတွက်လည်းကျေးဇူးတော်ကိုချီးမွမ်းတယ်အမျိုးသမီးတွေကိုနော်ဒီလိုနော်ပြောမှဆိုရင်ဒါအင်မတန်မှနေရမပေးတဲ့ချိန်ပါဒါပေမဲ့လုံးဝလက်မခံတဲ့လူတွေရှိတာပဲကျွန်တော်ဘာမှအများကြီးကျွန်တော်တို့နော်ရံဖြစ်နေကြလည်းမလို့ဘာကြောင့်လဲသိလားခရစ်တော်မကြွလာမချင်းအဲ့ဒါညင်းနေကြမှာခရစ်တော်ရဲ့ပြန်ကြွလာတော့ကျွန်တော်ဖျားရှိမှာမတ်တရဟောတစ်ဖက်မှာလူလောကတုန်းကလူလောကကောင်းကင်ဘုံရောက်သွားပြီဆိုလူလောကတုန်းကသင်းအုပ်လုပ်ခဲ့တဲ့အမျိုးသမီးမတ်တရနဲ့ဆိုပါစို့ဆရာမဆူဇန်ဆိုပါစို့ဆရာမဆူဇန်နော်ပါစတာဆူဇန်Reverend Susan တဲ့ရက်ဒီဘက်မှာတော့အမျိုးသားသင်းအုပ်နော်သူကတော့အမျိုးသမီးကိုသင်းအုပ်ဖြစ်လက်မခံတဲ့သူမတဲ့ရက်တော့နော်အဲ့တော့ဘုရားသခင်ကစပြီးတော့တရားပလင်မှာသူကတရားစီရင်တာဟုတ်ဆက်စေးတာဟုတ်ဆိုတော့ဆရာမဆူဇန်ကိုကြည့်ညအမျိုးသမီးဖြစ်တယ်နင်ကသင်းအုပ်ဖြစ်နေတယ်အဲ့တော့ခေါင်းဆောင်လောက်တာမသိတော့နင်ကအမျိုးသမီးဖြစ်တယ်ငါရဲ့အင်္ဂလိပ်သတင်းစကားကိုနင်းဟောတာမသိတော့အဲ့တော့ तू အဲ့ဆရာမဆူဇန်အနောက်မှာသူ့အဖြစ်ပြောင်းလဲလူအများကြီးမတက်ရနေကြ तू အနောက်ကိုလှမ်းကြည့်လိုက်မှာဘုရားသခင်မြင်အောင်ကြည့်တာပါကြည်စမ်းနင်းကိုတိတ်နေခိုင်းတယ်ဒါပေမဲ့နင်မနေဘူးနင်မနေပဲနဲ့အင်္ဂလိပ်တရားဟောလို့ပြောင်းလဲလူတပုံကြီးပဲအဲ့တော့နင်တို့အားလုံးကိုငရဲပြန်ဆင်းအဲ့လိုပြောမှထင်လားဘုရားက Come onရိုးလေးစဉ်းစားကြည့်စမ်းပါတနေ့ဖခင်ကောင်းကင်ရှစ်ဖခင်သခင်ရှစ်ရောက်တဲ့ချိန်မှာအမျိုးသမီးတယောက်ကအင်္ဂလိပ်တရားဟောလို့လူ10ယောက်ပြောင်းလဲတယ်နင်ကအမျိုးသမီးဖြစ်တယ်တိတ်မနေဘူးအင်္ဂလိပ်ဟောတယ်10ယောက်နဲ့အတူငရဲပြန်ဆင်းဖခင်မလုပ်ဘူးလုပ်တယ်ဆိုရင်သင်ဖခင်နဲ့ကျွန်တော်ဖခင်မတူတာဖြစ်လိမ့်မယ်တခုတော့လွဲနေဘုံချင်းလွဲနေတာဘယ်ကောင်းကင်ဘုံလဲတော့မသိဘူးသင်ဘုံကတစ်ဘုံကျွန်တော်ဘုံကတစ်ဘုံကျွန်တော်ဘုံမှာတော့ကျွန်တော်ရဲ့ဖျားသည်ကျွန်တော်ကိုသူ့ပုံစံနဲ့အညီဖန်ဆင်းတော့ကျွန်တော်လင်မယားနဲ့ဇနီးမောင်နှံနှစ်ယောက်ဖျားရှိမတ်တဲ့ရတဲ့ချိန်မှာစောတိဟာနေအင်္ဂလိပ်တရားဟောလူတွေအများကြီးပြောင်းလဲတယ်ဒါလူသစ္စာရှိသောငယ်သားကောင်းဟေးငါသမီးစုသနာမင်းအင်္ဂလိပ်တရားဟောလို့ငါနော်လူများများစွာငါရဲ့နိုင်ငံတော်ဝင်လာတယ်ဒါလူသစ္စာရှိသောငယ်သားကောင်းသင်တို့သည်ငါနဲ့အတူဘုံဝင်စားဒါပဲပြောမှာဘာလဲထမိန်ဝတ်တာတွေမပြောဘူးကိုဝင်ဆောင်တာတွေမပြောဘူးပြောမယ်ဆိုဖျားမတူလို့သင်ဖျားနဲ့ကျွန်တော်ဖျားကွဲနေတယ်ကျွန်တော်ဖျားကောင်းမြတ်တဲ့ဖျားအရေးကြီးတဲ့ဟာကိုအဲ့ဒါအရေးကြီးတဲ့နေရာသွားမှာဘာလို့ရှောက်လုံးနေမှမသိဘူးအေးကျွန်တော်ဘာလို့ပြောနေတာလဲမသိဘူးနော်ဤရာတည်းအလွန်နဲ့သောအရာဖြစ်ပေ၏ထို့သောငါဆိုသောခရစ်တော်နှင့်အသင်းတော်ကိုရည်မှန်း၍ဆိုသည်တို့ရာတွင်သင်တို့သည်အသီးသီးကိုချစ်တဲ့ကဲ့သို့ကိုခင်မုန်းကိုချစ်ကြလောမိန်းမသည်လည်းကိုခင်မုန်းကိုယိုသေးခြင်းရှိစေကြောင်းအမျိုးသမီးတွေသင်ဘလောက်တော်ဘလောက်တက်တဲ့ဖခင်ကအမျိုးသားကိုသင်ရဲ့ဥကောင်းပြထားတယ်ပောက်ကရရှောက်မပြောနဲ့သင်အမျိုးသားကိုစိတ်နဲ့လည်းမယုံသေးမလုံးနဲ့အမူအရာနဲ့လည်းမယုံသေးမလုံးနဲ့စကားနဲ့လည်းမယုံသေးမလုံးနဲ့အဲ့ဒါပါလေအသင်းတော်သည်ဘလောက်ပဲတကိုးတွေရှိနေအသင်းတော်သည်ဘလောက်ပဲကြီးလာမာနကြီးလို့မရဘူးမာနကြီးလို့မရဘူးဟယ်လိုဘလောက်ပဲကြီးတဲ့အသင်းတော်ဖြစ်မာနကြီးလာပြီဆိုရင်မယုံမသေးလောက်လာပြီဆိုရင်ငါကအသင်းတော်ကိုတီထောင်နိုင်တယ်ငါတို့ကဒီလိုလုပ်နိုင်တယ်လို့ဖျားရှင်မှာဝါကြွားရင်အဲ့ဒီအသင်းတော်ကြာဆင်းတာပဲအာမင်အသင်းတော်ကအမြဲပါဖြစ်နေရတယ်နှိမ်ချပြီးဝန်ခံနေရတယ်ခရစ်တော်ဘလောက်ပဲအလှငွေများလာကိုတော်ကျွေးစုတွေနဲ့ကျွေးမွေးလို့ဘလောက်ပဲယာရုတို့ကိုတော်ကျေးဇူးတင်နဲ့အသက်ရှင်ခွင့်ပေးလို့ဘလောက်ပဲအသက်တာမှာဘာတွေပဲကောင်းကြီးမင်္ဂလာအပုံလိုက်ပဲလားအတုံးလိုက်ပဲလားအတစ်လိုက်ပဲလားကိုတော်ကျေးဇူးတင်ဒါကြောင့်မို့ဘုရားရှင်ပြောတယ်ကိုလက်ကိုတတိနဲ့ကိုအစွမ်းတတိနဲ့ဤစည်းစိမ်ကိုငါရတတ်တယ်ဆိုတဲ့စိတ်ကိုကျင့်ဆောင်ပါတဲ့ဘုရားရှင်ရမ်းမုန်းတယ်ဒီလက်ဒီကိုငါရဲ့အစွမ်းတတိနဲ့ဒီစည်းစိမ်ကိုငါရတတ်တယ်ဆိုအဲ့ဒါဘုရားခင်လုံးဝမကြိုက်ဘူးအဲ့တော့အသင်းတော်အမြဲတမ်းဘာလုပ်နေရလဲကိုတော်ဥဆောင်ပါခရစ်တော်ဥဆောင်ပါဘာလုပ်ရမလဲဘ
ဘယ်သွားရမလဲဘာတွေလှုပ်ဆက်ခြင်းလဲဒီဆုံးဖြတ်ချက်ကိုရှင်ပြကိုနှစ်သက်ရလားမနှစ်သက်ဘူးအားလုံးဝန်ခံနေရအဲ့တော့အမျိုးသမီးကဘာလုပ်ရမလဲမျိုးသားကိုတိုင်ပင်ရမယ်ချို့မျိုးသမီးကမျိုးသားကိုစင်းနေတော့မထည့်ဘူးဝယ်စားရှိကိုကောက်ဝယ်လိုက်တာကျွန်တော်မျိုးသမီးအဲ့လိုလုပ်ရင်အဲ့နေ့အိမ်မှာပြဿနာတက်တာပဲလို့ဝက်ချက်တွေပြောပြမယ်အဲ့တော့ तू ကဘာလုပ်လဲဆိုတော့တခုဝယ်ကန်လေးဆိုလမ်းဖုတ်တယ်ဒဲဒီတဲ့ဒါလေးဝယ်ခြင်းလို့ဒီလောက်ကြတယ်ဝယ်လို့ရမလားသူကလမ်းဖုတ်တယ်ကျွန်တော်အေးဝယ်ဒါအဲ့ဒီချိန်လေးပဲကိုကလေအဲ့လိုပြောလို့ရတာလေ तू ကလည်းအရန်လိုချင်နေတဲ့အချိန်လေအဲ့ဒီချိန်ကျွန်တော်ဘလို့ပဲပြော तू ကလက်ခံတယ်ဘယ် तू အရန်လိုချင်တာဆိုပြောချင်တာမှာ तू တိုင်ပင်မို့လို့ရနော်ဆိုတော့အမျိုးသမီးကျွန်တော် request လုပ်ချင်တယ်တင်းအိမ်တော်ကြီးအဆင်ပြေခြင်းရင်တင်းအောင်ကြောက်ယူသေးပါဒါလေးပဲချက်မအောင်ယူသေးတခုလေးပဲအမျိုးသားတွေလိုတာအဲ့ဒါပဲအမျိုးသားတွေအစားတွေကသူ့ရဲ့အထဲမှာပါလာတဲ့တော့အယိုသေးခံကျင်တာဘာလဲမသိဘူးလားအမျိုးသမီးတွေကဘာလဲအချစ်ခံကျင်တာသူအချစ်နေအကုန်ပြီးပြီဘာမဲလုပ်ပေးရသူ့ကိုသူ့ယောက်ျားချစ်နေတယ်ဆိုသိရင်သူကလုံခြုံနေတာစိတ်ချနေတာဟာတခါလေကဘာပေါ်မှာသူကစူပါကပတိန်မာဗယ်ပဲနေထိုင်မီးတောင်းနေတာအဲ့ဒါဖခင်ထည့်ပေးလိုက်တယ် तू ကအဲ့တော့ तू သဘောတရားကဒါပဲဖခင်ရဲ့ဖြစ်ချင်းပုံသဏ္ဍာန်ဖြစ်ချင်းအရာခတ်သိမ်းယောက်ျားနဲ့မိန်းမအကုန်ပါလာတာယုတ်သေးလေးစားခြင်းကြောင့်ဖခင်သခင်ပါဆိုကြောက်ရွံ့ဗာလဲ spirit of the fear of the Lord right ဖခင်သခင်ကိုကြောက်ရွံ့စေသောဝိညာဉ်အလကားထည့်ပေးတာမဟုတ်ဖခင်ရှင်ယုတ်ဖခင်နှုတ်ကတော့ဖခင်ရှင်မယုံမသိမပြုတ်အောင် right မယုံမသိပြုတ်အောင်ဖခင်သခင်ကမထီမဲ့မြင်ပြုခြင်းခံတော်မမူတဲ့အတူတူပဲအဲ့ဒါယောက်ျားတွေနဲ့အတူတူပဲယောက်ျားတွေဒီမထီမဲ့မြင်ပြုခြင်းခံတော်မမူright ဒါကြောင့်လူပြောလေယောက်ျားလေးတွေတင့်ကိုလေခါလဲကုတ်ခွာမဲ့မျိုးသမီးမယူနဲ့တခါပြောတာအကောင်းပြောတာမယူနဲ့သူကခေါင်းခောက်စပင်ဆွဲအခုတည်းကအနိုင်ကျမယူနဲ့ချမျိုးသားတွေမှာ तू ကလေမျိုးသမီးကလည်းမသိတာ तू ကမရသေးလို့ तू ငြိမ်ခံနေတာအမျိုးသမီးကမသိဘူးအဲ့ तू နိုင်တယ်ပဲထင်တာယူလိုက်ပြီးတော့လာအောင်ဟိုဘက်ကပြန်ချတာအဲ့တော့မရသေးလို့ညင်ရပြီးတော့ तू ပုံစံပြန်ပြောင်းသွားအဲ့တော့အမျိုးသမီးတွေနော်အမျိုးသားတွေဒါကျွန်တော်ပြောမှာတစ်ခါမှကျွန်တော်အမျိုးသားတွေကိုလေဟိုလိုရွေးပါဒီလိုရွေးပါကျွန်တော်သိမပြောဘူးဒီနေ့တော့ပြောလိုက်မယ်သင်ကိုမယုံမသိဖြစ်စေမဲ့အမျိုးသမီးမယူနဲ့အိမ်တော်ကြီးတာရမှာမဟုတ်ခါလေးပြောလိုက်မယ်ဘာကြောင့်လဲအမျိုးသားအဲ့ဒါပဲလိုချင်တာ तू ကသူ့ကိုယိုသေးနေသေး तू အဲ့မျိုးသူအရန်ချစ်တာအမျိုးသမီးကလည်းသူ့ယောက်ျားမြစ်တာကိုရနေသေး तू အရန်ယိုသေးတာဘောပေါက်လာပြီ तू စက္ကန့်လိုပဲတစ်ခုပြတ်သွားလို့မရဘူးဒါပေမဲ့ဘယ်သူကစလောက်ရတယ်ပြောကြည့်ဘယ်သူကစလောက်ရတယ်အစပြုအမျိုးသားအမျိုးသမီးကြဲဘယ်သူကစလောက်ရတယ်အမျိုးသမီးအမျိုးသားဘာကြောင့်လဲသိလားအသင်းတော်ကစလားခရစ်တော်ကစလားခရစ်တော်ကအရင်ချစ်ပြတာအသင်းတော်ပေါ်တော့အသင်းတော်ခရစ်တော်ဝန်ခံလိုက်တာအာမင်ဘာကြောင့်အမျိုးသမီးတွေအမျိုးသားရဲ့ချစ်ခြင်းကိုလက်ခံပါဒီနေ့ကရည်သားပြောအကောင်းဆုံးချိန်ပဲเนาะလူပြိုများဒီနေ့နှုတ်ဘက်တော်ပြီးသွားရင်အမျိုးသမီးတွေအချစ်ကိုခံယူပါအချို့ကချစ်ရင်မဲမူးနေတာလင်မယားတွေတိုင်းပဲအမျိုးသားကနော်ချစ်တယ်ဆိုလက်ခံလိုက်ပါလက်ဆောင်လေးဝယ်ပြီးဆိုအရန်ချစ်လို့နော်အိမ်ကိုစောပြန်လာဆိုအရန်ချစ်လို့ဟယ်လိုယောက်ျားလေးချစ်ပုံချစ်နေအမျိုးမျိုးရှိတယ်တချို့ကလေဖက်မှချစ်တယ်လို့ထင်တာမဟုတ်ဘူးသူကကြည်နေပြီးတော့ချစ်နေလူတစိုးရှိတယ်ကျွန်တော်လိုလူမျိုးကျွန်တော်ဘာမှမဟုတ်ကျွန်တော်မျိုးဆိုကြည်ရင်သူကချစ်နေတာထဲမှာကျွန်တော်မျိုးသမီးကအဲ့လိုမဟုတ်ဘူးသူကသူ့ကိုလာပြီးတော့ဖက်လိုက်တော့မှသူ့ကိုချစ်တယ်လို့သူကခံစားရတာအဲ့တော့ကျွန်တော်ဖက်ပေးပါတယ်သူ့အကြိုက်ပေါ့ဒါပေမဲ့ကျွန်တော်ကမဟုတ်ဘူးကျွန်တော်သူ့ကိုမဖက်ရရင်လေကျွန်တော်သူ့ရဲ့အသက်တာကောင်းတာသူလှပနေတယ်သူချမ်းမာနေတယ်သူစင်ပြသူပြုံးပြောနေဆိုကျွန်တော်ဟာကျင်နေအဲ့ဒါကိုချစ်တာသိရမလားကျင်နေအဲ့လိုဖြစ်နေတာဆိုတော့အမျိုးသားတွေမျိုးသမီးကိုချစ်ပါဘာကြောင့်လဲသိလားသင်ရဲ့ဖခင်ဖြစ်ခြင်းအရာခေါင်းဆောင်ဖြစ်ခြင်းအရာအတွက်သင်မှတ်တတ်ရပါအာမင်ခရစ်တော်လို့သင်မှတ်တတ်ရပါဟာလေလုယာခရစ်တော်လို့သင်မှတ်တတ်ရပါအာမင်နော်အဲ့တော့ကျွန်တော်တို့ဒါစောကျွန်တော်ပြောခဲ့တဲ့ဥစ္စာလေးနော်ပြတ်သွားတယ်တော့ဒီအသင်းတော်ဒီအမျိုးသမီးတွေကိုနှုတ်ကပတ်တော်ဝင်ငါကိုအင်္ဂလိပ်သတင်းစကားကိုရဲရင်းဝင်ငါကိုခွင့်ပြုတဲ့သင်းတော်ဖြစ်တယ်โอเคဒီသင်းတော်ဟုတ်ပြီနော်ကျွန်တော်တို့အမှုဆောင်လုပ်ငန်းအဲ့ဒါအပြင်သင်ဟာအသရေတင့်တယ်သောအမျိုးသမီးဖြစ်တဲ့ဆိုရင်သင်ဟာအပြစ်တင်ခွင့်နဲ့ကင်းလို့တဲ့အမျိုးသမီးဖြစ်တဲ့ဆိုရင်သင်ဟာသားသမီးတွေကိုကောင်းမွန်စွာထိန်းကျောင်းနိုင်တဲ့အမျိုးသမီးဖြစ်တဲ့ဆိုရင်သင်ဟာသင်ရဲ့လင်ယောက်ျားကိုယုံသေးပြီးတော့ဝန်ခံခြင်းအနံ့ခြင်းနဲ့လုပ်တဲ့ဆိုရင်သင်ရဲ့အမျိုးသားတွေဖခင်ကိုချစ်တော်သူဖြစ်တဲ့ဆိုရင်โอ
okay ဒုစရိုက်နဲ့ကင်းတော်သူဖြစ်တဲ့ဆိုဒီမိသားစုတစ်ခုလုံးဟာပါမနော်ပြောမှဆိုရင်နော်အသရေနဲ့ပတ်သက်ပုံသက်တဲ့နဲ့ပတ်သက်တဲ့အောင်ဘာပြောစရာမရှိဘူးဆိုရင်အမျိုးသမီးတွေသင်လဲသင်ဟုတ်ဖြစ်ဖို့ဒီသင်တော်ခွင့်ပြုပါတယ်ခွင့်ပြုပါတယ်ခွင့်မပြုတာသင်တော်မတူလို့ဖြစ်ပါလိမ့်မယ်ဟုတ်ကဲ့နော်အဲ့တော့ဒါနားလဲစင်ဘာကြောင့်ဆိုဒီထဲမှာအမျိုးသမီးတွေအများကြီးနောက်တစ်ခါကျွန်တော်တို့အသင်းတော်ရဲ့10 group လို့ပြောဆိုအသင်းတော်ပဲဟုတ်လားလူ10ယောက်ပဲရှိ15ယောက်ပဲရှိယုံကြည်သူအစုဝေးရအသင်းတော်တေးသေးလေးတွေအဲ့ဒီ10 leader ကိုခန့်တာအသင်းကိုပေါက်စားလေးတွေကျွန်တော်တို့အသင်းတော်ရဲ့10ရှိသမျှရဲ့90ရာခိုင်နှုန်းကျော်ကအမျိုးသမီး10 leader တွေဖြစ်တယ်ဟဲ့နေအမျိုးသမီး10 leader ကျန်နေတရားဟောလို့ကြည်စမ်းနေတိုးထိန်လောက်တယ်ကြည်စမ်းဟမ်ဟုတ်လားနေတိုးထိန်လောက်လို့လူ10ယောက်တောင်ပြောင်းလဲတယ်မရဘူးနေအမျိုးသမီးဖြစ်တယ်သွားပြန်ဆင်းငရဲကိုမပြောဘူးဘုရားသခင်10 leader တွေရဲချင်းဥဆောင်ပါရဲချင်းအိမ်ဝင်တဲ့စကားကိုဟောပါဒီနေ့ဖះရှိမတက်ရတဲ့ချိန်တိုင်းအဲ့တခွန်မဲ့ပြောမှာတာရုသစ္စာရှိသောငယ်သားကောင်ငါနဲ့ဝင်စားလို့ဟဲ့မင်းကဟလာအမျိုးသားတင်းအောင်ဆရာဒါကြီးမဲ့ तू ကသူတို့လည်းမချစ်ဘူးအိမ်ဝင်တရားကိုလည်းကောင်းမစွာမဟောဘူးငွေချင်းနဲ့လည်းမာရွေးနေအကုန်လုံးသူ့ရဲ့အသက်တာသူ့အတူယောက်ျားသားဖြစ်တာဖြစ်နေတာတင်းရောက်တာဖြစ်တာဖြစ်နေတာဖះအဲ့လိုတော့တခုမှမဆောင်ဘူးဆိုရင်ဖះရှိရောက်တဲ့ချိန်တိုင်းဟဲ့မင်းကအမျိုးသားတင်းရောက်ဟာအကုန်လုံးမှန်တယ်အဲ့တော့တာရုသစ္စာရှိသောငယ်သားကောင်အဲ့လိုပြောမှထင်လားမပြောမင်းဟာငါခိုင်းတဲ့အလုပ်ကိုကောင်းမွန်စွာပြီးမြောက်ပြီးတာသူသစ္စာရှိသောငယ်သားကောင်အဲ့ဒါပြောရင်ပြောမယ်နောက်တစ်ခုကတော့စိုးညစ်သောငယ်သားသွားအဲ့နှစ်ခုပြောမယ်အဲ့နှစ်ခုလည်းတစ်ခုအာမင်အာမင်ဟောတနေ့ကျရင်ကျွန်တော်ယုံကြည်တယ်ကောင်းကင်ဘုံရောက်တဲ့အချိန်ကျမှကောင်းကင်ဘုံရောက်တဲ့ခါဘုရားသခင်နဲ့တူတကယ်ကိုအောင်ပွဲခံပြီးတော့တရဖူနဲ့တကယ်ကိုစုတွေရတဲ့အမျိုးသမီးသင်းအုပ်တွေကိုလည်းတွေ့မှာဖြစ်သလိုသင်းအုပ်ဖြစ်ပြီးတော့ဟိုးငရဲမှာရောက်နေတဲ့လူတွေလည်းမြင်တွေ့ရမှာဖြစ်တယ်ဟယ်လို come on ပြောလို့မရဘူး right အမျိုးသားသင်းအုပ်တွေတွေ့ရမယ်အမျိုးသမီးသင်းအုပ်တွေတွေ့ရမယ်ဟိုးငရဲထဲမှာအမျိုးသမီးသင်းအုပ်တွေတွေ့ရနိုင်တယ်အမျိုးသားသင်းအုပ်တွေတွေ့ရနိုင်တယ်တခုတည်းပဲဗါလဲဘုရားသခင်ကိုချစ်အားကြီးယုံကြည်ခြင်းအပြစ်နဲ့ကင်းပြီးတော့ဟာလေလုယာအသင်းတော်ကောင်းမှုဆိုတာပြုစုတည်ဆောက်ပြီးအသရေတင့်တယ်ခြင်းနဲ့အပြစ်တင်ခွင့်နဲ့ကင်းလို့တကယ့်ကိုနော်အမျိုးသားလည်းအမျိုးသမီးကလည်းအမျိုးခရစ်တော်အသင်းတော်ခရစ်တော်ကိုဝန်ခံတယ်လို့အမျိုးသားလည်းခရစ်တော်ကအသင်းတော်ကိုချစ်တယ်လို့ဟိုဒီလိုပုံစံမျိုးနဲ့သွားတယ်ဆိုရင်ကျွန်တော်ပြောမယ်ဒီနေ့မြန်မာပြည်မနိုးရစရာအကြောင်းမရှိဘူးအသင်းတော်မတိုးပွားစရာအကြောင်းမရှိဘူးဒါပေမဲ့လေအသင်းတော်မှာအမျိုးသမီးတွေနေရာမရဘူးဆိုရင်ဟာအာရော့တယ်ဘာကြောင့်လဲဖះเจ้าမှာလာတဲ့တာအမျိုးသမီးကပုံများတယ်မိခင်များနေနဲ့ဖခင်များနေဘယ်ကပုံများလဲမိခင်နဲ့ဖခင်ဘယ်ကပုံများလဲပြောကြည့်အေးလက်ဆောင်နေကျွန်တော်တို့သိတယ်တင်းအောင်ဆရာတွေပတ်စံထုတ်ပေးရတာလေဘတ်ဂျက်မိခင်များနေဆိုဝယ်ရပြီ100ကျော်200ကျော်ဟာငါတို့စီမှာမိခင်နဲ့အဲ့လောက်များလားများတယ်ဆရာလူ1500လောက်ရှိတာဆရာရဲ့မိခင်100 200တော့အေးဆေးပေါ့အမေသူအဲ့လိုလာတာဖခင်ဒီနေ့ကျွန်တော်အနောက်လှည့်ကြည့်တယ်ကျွန်တော်လည်းဖခင်ကျွန်တော်အနောက်လှည့်ကြည့်ရေးကြည့်တာကျိုးတိုးကျဲတဲနဲ့ဘယ်ရောက်နေလဲမသိဘူးအဲ့ဖခင်နေအဲ့တော့အဲ့ဖခင်နေနိုးထားလာမယ့်ဟာစောင့်နေရင်တော့မလွယ်ဘူးနော်အဲ့တော့ရှိတဲ့အမျိုးသမီးတွေတရားဟောအင်္ဂလိပ်ဟောဘာကြောင့်လဲအမျိုးသားတွေရန်လှုပ်ရှုပ်နေတယ်အဲ့တော့သင်တို့ဟောကြငေးဆိုသင်တို့သင်ရောက်တွေလောက်ကြနော်လူတွေကိုကြည့်ကြနော်တယောက်ကြည့်နိုင်တယ်နှစ်ယောက်ကြည့်နိုင်တယ်ပြုစုကောင်းမှုဆိုတော့ဘုရားရဲ့မေတ္တာနဲ့တိုးထိန်ကြီးရဲ့မေတ္တာနဲ့ကြည့်ရှုကြသူတို့ရင့်ကျက်လောင်ပြုပြင်ကြအာမင်တပြိုင်တည်းမှာသင်ရဲ့ခင်မွန်းတဲ့ကိုသေချာဝန်ခံပါယုတ်သေးပါလေးစားပါဟာလေလုယာချစ်ပါအာမင်ဒါဆိုရင်တော့ဒီနေ့မိသားစုတွေမှာအဆင်မပြေတဲ့အကြောင်းတစ်ခုမှမရှိဘူးအသင်းတော်မှာအဆင်မပြေတဲ့အကြောင်းတစ်ခုမှမရှိဘူးအာမင်ဒါကြောင့်မလို့ဒီနေ့အမျိုးသားများအရေးကြီးတယ်ဘာကြောင့်ကျွန်တော်တို့ကများသောအားဖြင့် decision maker လို့သတ်မှတ်တော်သူတွေဖြစ်တဲ့အတွက်ကြောင့်မလို့အသင်းတော်ကိုအစ initiate လုပ်ရတဲ့သူတွေဖြစ်တဲ့ကြောင့်မလို့ကိုယ့်ရဲ့စနီးတွေကိုချစ်ချင်းဟာကလေးတွေကိုမိသားစုကိုပြုစုသွန်သင်တဲ့အရာအရန်အရေးကြီးပါတယ်။ကျွန်တော်ဒီຢာလေးကိုကျွန်တော်ဒီအမှုတော်ဆောင်ဒီနေ့ဒီကျွန်တော်တို့အမှုဆောင်လုပ်ငန်းကော်နာဆုံးသစီနှစ်ခုပေါင်းရဲ့အမှုဆောင်လုပ်ငန်းရဲ့ခေါင်းဆောင်တယောက်နေနေတော့လကောင်းဒီသင်းတော်အခန့်ထားသောသင်းအုပ်တယောက်နေတော့လကောင်းကျွန်တော်ရဲ့စနီးတဲ့ခင်မောတဲ့တယောက်နေတော့လကောင်းနောက်တစ်ခုကအမျိုးသမီးအမှုဆောင်အားလုံးရဲ့ခေါင်းဆောင်တယောက်နေနေတော့လကောင်းနော်အမျိုးသမီးတွေပါဝင်တဲ့အမှုဆောင်teamရဲ့ခေါင်းဆောင်တယောက်နေတော့လကောင်းကျွန်တော်ဒီຢာကိုအားလုံးရှင်းပါကျွန်တော်ပြောတာဖြစ်ပါတယ်ကျွန်တော်ဒီလည်းပဲဒီနေ့ခရစ်တော်ကအသင်းတော်ကိုချစ်တယ်လို့ခရစ်တော်ကအသင်းတော်ကိုချီးမြှောက်ပြီးတော့တောင်ထိပ်မှာတည်တဲ့မြို့တစ်မြို့အဖြစ်နော်ဘုံထင်ရှားပြင်ဆင်တယ်လို့လေ့ကျင့်တယ်လို့နော်တာဝန်ယူတယ်လို့နော်ကွဲကားတယ်လို့ထောက်ပံ့တယ်လို့ကျွန်တော်ဒီလည်းပဲဒီနေ့ထိုခရစ်တော်အတိုင်းပဲအသက်ရှင်မှုပြင်ဆင်ပါတယ်လို့ဒီနေ့ဒီຢာလေးကိုပြောရင်းနဲ့